အားလုံးပဲမင်္ဂလာပါရှင်။တိုင်းနာဒိမတ် channel ကနေပြန်လည်ကြိုဆိုလိုက်ပါရယ်။ဒီနေ့မှာတော့စိုင်းဆရာမိုးကျော်သူရဲ့ခုနှစ်စင်ချေသားဆိုတဲ့ဇလန်းလေးရဲ့စက်သိမ်းပိုင်းကိုတင်ဆက်ပေးသွားမှာဖြစ်ပါရယ်။စင်ချေဟာဝူလင်ဖုန်းကိုအိမ်ပြင်ဘက်ကိုဥတီတော်နေရာကိုခေါ်ဆောင်သွားတယ်။အဲ့ဒီနေရာဟာကြောက်ဆောင်နေထိုးထိုးထောင်ထောင်နဲ့တည်ရှိနေတယ်။ပင်လယ်ပြင်မှာလှိုင်းတပိုးတွေကလေရဲ့အရှိန်ဖြင့်ကမ်းခြေဘက်ရှိကြောက်တောင်ပေါ်ကိုရိုက်ခတ်နေတယ်။သူတို့ကပင်လယ်ပြင်ကိုလှမ်းကြည့်လိုက်ရာမျက်စိတဆုံအပြောကျင်လာတဲ့ပင်လယ်ပြင်ကိုကြည့်ပြီးစင်ကျဲစိတ်ထဲမှာလှိုင်းလိုက်လဲလဲခံစားလိုက်ရတယ်။အပြောကျင်လာတဲ့ပင်လယ်ပြင်ကြုံချီပြီးလူသားတွေကလောကပေါ်မှာအလွန်သိငယ်တဲ့အရာဝတ္ထုတစ်ခုပါပဲလေ။ပညာရေးချင်းဘလောက်ပဲတော်တော်ကိုကုတ်ကမဟာသူရဲကောင်းလို့ပဲပြောပြောနောက်ဆုံးတော့မြေပုံတစ်ခုတည်းကိုရောက်သွားမှာပါ။အဲဒါကြောင့်ကျူတူအသက်အရွယ်ရှိတော့တိုင်းပြည်နယ်လူမျိုးအကျိုးရှိတဲ့လုပ်ငန်းတွေကိုလုံးမတာလူဖြစ်ရကြိုးနဲ့လိမ့်မယ်။မိဘတွေကကျုပ်တို့ကိုကြွေးမွေးရကြိုးနဲ့လိမ့်မယ်။ငါညီပြောတာမှန်တယ်။ကိုရုံးကဆိုရင်ကျုပ်ကဒီထိတော့မတွေ့မိဘူးဒီမှာကိုကြည့်ကျုပ်တခုစဉ်းစားမိတယ်ဘာများလဲလူတယောက်ဟာတိုင်းပညာမှာဘလောက်ပဲတော်တော်လူတိုင်းကကိုကြောက်နေဘာတိတ်ပဲမှမရှိဘူးအားလုံးကကျုပ်တို့လေးစားရမယ်ခင်မရမယ်ဒါမှယောက်ျားကောင်တယောက်လို့စုံနိုင်မယ်မဟုတ်လားကျုပ်ကတခါတလေတစ်ဖက်ဆုံးရောက်ပါတယ်ဒါကြောင့်ကျုပ်ကိုအမြဲတမ်းပြုပြင်ဆုံးမပေးပါလို့တောင်းမှန်ပါတယ်ဝူလင်ဖုန်းကသူ့လှည့်ကြည့်လိုက်တယ်တစ်ချိန်လုံးကစင်းကြဲမျက်နှာထားကအလွန်ဘဝင်မြင့်ပြီးဘသူကမဆိုအထင်သေးတတ်တဲ့အရေးရောင်တွေပေါ်လွင်နေတယ်။ယခုတော့သူ့ရဲ့မျက်နှာမှာစိုးစိမြမာနရဲ့အရေးရောင်တွေမတွေ့ရပဲကြီးကြီးလေးလေးရှိနေအောင်တွေ့ရလို့ဝမ်းသာသွားတယ်။သူကစင်းကျဲလက်ကိုဖမ်းဆုပ်ပြီးတော့တင်းကျက်စွာဆုပ်ကင်ထားလိုက်တယ်။ဝမ်းသာလိုက်တာငါညီရဲ့အခုမင်းဒီလိုသဘောပေါက်လာတော့ကျုပ်ဝမ်းသာလှပါပြီ။ဒီလိုအမြင်မျိုးရလို့ငါညီဟာတနေ့တခြားတိုးတက်လာမယ်လို့အကိုကြီးယုံကြည်ပါတယ်။ဟောစကားမဆက်မေးလိုက်ရအောင်မယ်။ဘာမေးမလို့လဲငါညီ။အကိုကြီးရဲ့ချစ်သူအားလန့်ဟာတတော်ချောလိုက်မယ်လို့ထင်တယ်။သူကအလွန်တနာစရာကောင်းတဲ့မိန်းကလေးပါ။ချောတော့မချောပါဘူး။ကျုပ်တွေးသိခဲ့ရတဲ့မိန်းကလေးတွေအားလုံးမှာခြံချင်းကအလှဆုံးလို့အကိုထင်မိတယ်။စင်ကြဲကဝမ်းသာသွားတယ်။ဝူလင်ဖုန်းကညနေသားတည်ကြည်စွာနဲ့ဒီမှာငါညခြံချင်းကအလွန်ရိုးသားပြီးပွင့်လင်းတဲ့မိန်းကလေးတယောက်ဖြစ်တယ်ဆိုတာအကိုကြီးသိတယ်။မင်းကသူ့အပေါ်သစ္စာရှိဖို့လိုလိမ့်မယ်လို့ထင်တယ်။ဟုတ်ကဲ့စိတ်ချပါ။ကျုပ်ကစိတ်အပြောင်းလဲမြန်တဲ့လူတယောက်မဟုတ်ပါဘူး။ဒါနဲ့အရှင်တစ်ခေါက်တော့ကမင်းတရားရှာတဲ့အခါမှာရှောက်ဖန်းဆိုတဲ့မိန်းကလေးနဲ့မင်းလင်းဆိုတဲ့မိန်းကလေးတွေနာမည်ကိုရောင်ရမ်းပြီးခေါ်မိတာငါကြားတယ်။သူတို့ကရောဘသူတွေလဲ။စင်ကျဲကဝမ်းနေသွားတယ်။သူဟာမင်းလင်းပြောင်းဆုံးသွားတဲ့အကြောင်းနဲ့ရှောက်ဖန်းမှာချင်းချစ်အပေါ်မြေတားရှိပြီးပေါင်းတင်နေကြောင်းပြောပြလိုက်တယ်။ငါညီကရှောက်ဖန်းအတွက်တရားရှာသွားတာ哦။အေးပေါ့လေ။သူ့ကိုတုတ်ပြတ်တဲ့သဘောပေါ့။အခုသူအိမ်အောင်ကြသွားပြီဆိုတာကြားလို့ဝမ်းသာပါတယ်။ဟုတ်ကဲ့ကိုကြီး။ကျုပ်ခဏခဏတွေးမိတယ်။ကျုပ်တွေးမိခဲ့တဲ့မိန်းကလေးပေါင်းရာထောင်မကရှိမှာပဲဒါပေမဲ့တယောက်တည်းဝယ်မြတ်တာရှိတယ်။သူ့အတွက်အသက်တည်တည်အသေးခံဝင်နေသူ့အတွက်ဘလောက်ခက်ခဲပါစေရင်ဆိုင်ဝင်နေဟုတ်တယ်ဒါရှေ့လူကြီးတွေပြောတဲ့ဖူးစာဆိုတာလာမပြောနိုင်အောင်သူတို့ညောင်အဲ့ဒီစကားကိုသဘောကျသွားလို့ပြန်တို့ရှီမောလိုက်ကြတယ်ထိုစဉ်နေအောင်လုံးဝမရှိတော့လို့ဝင်းချက်တစ်ခုလုံးမှမောင်းမဲလာပြီဖြစ်ရဝူလင်ဖုန်းကထိုင်ရမှထားလိုက်တယ်ကဲဒူပပလင်ဝန်းစီကိုတွားကြည့်ကြရအောင်ဝူလင်ဖုန်းနဲ့စင်ကျဲကအိမ်ကန်းလေးကိုလှမ်းဝင်လိုက်တဲ့အခါလင်ဝမ်းဖို့ဟာစပွဲနီးမှာထိုင်ပြီးတော့ငင်းငိုင်နေတယ်။သူတို့ဟာစိတ်စိတ်ရက်နေပြီးတော့အကဲခတ်နေတယ်။အတန်ကြာမှလင်ဝမ်းဖို့ကခေါင်းကိုတစ်ချက်ရိုက်ချလိုက်တယ်။ဟုတ်ပြီဟုတ်ပြီကျုံနားလေပြီ။သူဟာအဲ့လိုအော်ဟစ်ပြီးတော့တားလိုက်တော့မှစင်ကျဲနဲ့ဝူလင်ဖုန်းတို့ကိုမြင်တွေ့လိုက်ရတယ်။အတော်ပဲဟိမင်းတို့နှစ်ယောက်နဲ့ငါနဲ့အပြစ်ပြန်ကြရအောင်။စင်ကျဲနဲ့ဝူလင်ဖုန်းတို့ကကြောက်အန်းဖြစ်သွားကြတယ်။ဗျာမင်းတို့နှစ်ယောက်နဲ့ငါနဲ့အပြေးပြန်ချမယ်လို့ပြောနေတာကဲမင်းတို့ရှေ့ကနေပြေးပြီးတော့စင်ကျဲနဲ့ဝူလင်ဖုန်းတို့ကတယောက်မျက်နှာတယောက်ချိပြီးနောက်ဘိုင်းတို့ပြေးလွှားသွားတယ်သူတို့ကကိုဖောပညာကိုအသုံးပြုကအစွမ်းကိုပြေးလွှားသွားတဲ့အခါသူတို့နောက်မှလုံးဝအသက်မချရလို့လင်ဝမ်းဖို့လိုက်လာခြင်းမရှိဘူးလို့ထင်မှတ်မိတယ်ဒါပေမဲ့သူတို့ကနောက်ကိုလှည့်ကြည့်လိုက်တဲ့အခါထိတ်လန့်တုန်လှုပ်သွားတယ်အเจ้าမှသူတို့နောက်မှလင်ဝမ်းဖို့ကရောက်ရှိနေတာကိုတွေ့မြင်လိုက်ရတယ်စင်ကျဲကမခံချင်စိတ်ပေါ်လာတယ်ကိုဖောပညာကိုအစွမ်းကုန်အသုံးပြုပြီးတော့ပြေးလွှားသွားတယ်။သူဟာအတန်ကြာပြေးလွှားပြီးမှနောက်ကိုလှည့်ကြည့်လိုက်ရာလင်ဝမ်းဖို့ကသူ့နောက်မှာလိုက်လာနေတာကိုတွေ့လိုက်ရှာပြန်တယ်။စင်ကျဲကခြေလက်ရက်တက်လိုက်တယ်။ဘဘကိုကျွန်တော်မနိုင်တော့ဘူးဗျ။ခုနကဘဘဖတ်တဲ့စာအုပ်ထဲကလိလရရှိတဲ့ပညာမဟုတ်လား။လင်ဝမ်းဖို့ကခေါင်းညှစ်လိုက်တယ်။ထိုစဉ်ဝူလင်ဖုန်လေးရောက်လာတယ်။လင်ဝမ်းဖို့ကစင်ကျဲကိုပြုံးပြလိုက်တယ်။တိုင်းလောကမှာဘလို့ကိုဖောပညာမျိုးဟာအထက်မြတ်ဆုံးလဲဆိုတာမင်းပြောနိုင်သလား။ကျွန်တော်ထင်ပြောရမယ်ဆိုရင်ရှောင်းချီကျောင်းကတိလရှင်ဝရဲ့ခြေကွက်တိုင်းကအလွန်လျော့ဝက်ပြီးတော့ဆန်းကျယ်တယ်။ကျုပ်လည်းဒီလိုမြင်တယ်။
ဒါပေမဲ့ကျတို့တုံးယောင်းနဲ့ကျင်းပစ်စီကိုတုံးယောင်းရှင်းပြိုင်တိုက်ခိုက်တဲ့အခါဘာတွေထူးခြားတာမင်းမြင်တယ်လဲ။ဟုတ်ကဲ့။တို့တုံးယောင်းရဲ့ကုဖော့ပညာဟာအလွန်ကောင်းတယ်လို့တွေ့ရှိရတယ်။တိလရှင်ဝင်ရဲ့ခြေတိုင်းကွက်ထက်ပိုမြန်တယ်လို့ထင်ပါတယ်။မင်းတော်တော်ညံကောင်းတာပဲ။တို့တုံးယောင်းထွက်ခွာသွားပြီးတဲ့နောက်ပိုင်းမှာတို့ရဲ့လှုပ်ရှားမှုတွေကိုတိတိကျကျလေ့လာကြည့်မိတယ်။တို့ပြည်မကလူတွေရဲ့လှုပ်ရှားမှုနဲ့လုံးလုံးမတူပဲပိုပြီးလျင်မြန်တယ်လို့တွေးမိတယ်။ဘာကြောင့်ဒီလောက်လျင်မြန်ရတယ်လဲဆိုတာကြုံစင်းစားလို့မရဘူး။အခုဒီဆောက်ကိုဖတ်တော်မှသဘောပေါက်လာတာ။ဒါဖြင့်ဒီဆောက်ထဲမှာပါရှိရဲ့ပညာဟာကျင်းပေးစီတို့ရဲ့ကုဖို့ပညာဟုတ်လား။မင်းလည်းမစိုးဘူးကွယ်။ဒီဆောက်ဟာသိပေမဲ့သူ့ဖော်ပြတဲ့တိုင်းပညာရက်ကတော်တော်တန်မိုးရှိတယ်။ဒါမှလည်းဒီဆောက်ရဲ့ပညာတဝက်လောက်ပဲရရှိနေပါသေးတယ်။ဒါဖြင့်ခုနကဘဘအတုံးပြလိုက်တဲ့ကုဖို့ပညာရက်ဟာစာအုပ်တစ်ခုလုံးရဲ့တိုင်းပညာကိုနားလည်ထားလို့အတုံးပြနိုင်တာလား။ဒီမှာကျင်းလာဝေရလူပုံအလယ်မှာမင်းကိုရှုံးသွားတဲ့အတွက်တနေ့နေ့တော့သူကမင်းကိုလာပြီးဂလက်စားချေလိုက်မယ်ဆိုတာကြောက်ရုံကြီးတယ်။သူကအဲ့ဒါလိုပြောပြီးတော့ပါစပ်ပိတ်ထားလိုက်တယ်။အဲ့နောက်မျက်လုံးစုံကပိတ်ထားလိုက်တယ်။စင်းကြဲနဲ့ဝန်လင်ဖုန်းတို့ဟာဆက်မမေးတော့ပဲစိတ်စိတ်နေလိုက်ကြတယ်။အတန်ကြာမှလင်ဝမ်းဖို့ကမျက်လုံးစုံကိုဖွင့်လိုက်တယ်။သူကစင်းကြဲကိုတစ်ချက်ကြည့်လိုက်ပြီးတော့သူငယ်အဖွားကြီးမင်းကိုတင်ပေးလိုက်တဲ့ခြေကွက်တိုင်းကောက်ရှောက်ပြပါလား။စင်းကြဲကခေါင်းညှိလိုက်တယ်။အဲ့နောက်သူဟာခြေကွက်တိုင်း49ကွက်ကိုရှောက်ပြလိုက်တယ်။လင်ဝမ်းဖို့ကပြုံးလိုက်တယ်။ဒီခြေကွက်တိုင်းကတော်တော်ထက်မြက်ပါလား။ဒါကြောင့်ကျုပ်အံ့ဩနေတာ။ဘာရီအံ့ဩနေရလဲပပ။ဒီစာအုပ်ပေါ်မှာရှိတဲ့ကိုဖော့ပညာဟာအလွန်လျင်မြန်ပြီးအဖွားကြီးရဲ့ခြေတိုင်းကွက်တောင်သူ့မမေ့ဘူး။ဒါပေမဲ့ကျင်းပေးစီရိုကဘာဖြစ်လို့အပြောင်းလဲမရှိဘဲလျင်မြန်မှုသာဦးစားပေးနေရတယ်လဲဆိုတာအံ့ဩနေလို့ပါ။စင်းကျက်နဲ့ဝန်လင်ဖုန်းတို့ဟာထိုစကားကိုကြားလိုက်ရတဲ့အခါသူတို့လည်းအံ့ဩနေမိတယ်။ငါရဲ့အတွေ့အကြံမှန်မှားဘူးဆိုရင်ဒီဆောက်ထဲမှာပါရှိတဲ့ကုဖော့ပညာဟာတခြားထူးထူးဆန်းဆန်းထက်မြက်တဲ့ပညာရက်တွေရှိလဲအောင်မယ်လို့ထင်တယ်။နောက်မင်းတို့ချင်းပိစီနဲ့ထပ်ပြီးတွေ့တဲ့အခါမှာချုပ်ပြောတာမမှားဘူးဆိုတာမင်းတို့တွေ့လာပါလိမ့်မယ်။ကဲမင်းတို့ဆောက်မင်းတို့ပြန်ယူထားကြ။သူ့ထဲမှာပါတဲ့အချက်လက်တွေကိုချုပ်ကပြောပြလိုက်ပါမယ်။သူကဆောက်ပေါ်မှာပါရှိတဲ့ကုဖော့ပညာလျှို့ဝှက်ချက်တွေကိုအသေးစိတ်ပြောပြလိုက်ပါတယ်။စင်းကျက်နဲ့ဝုလင်ဖုန်းတို့ဟာအလွန်ညံကောင်းတဲ့သူတွေဖြစ်ကြရာတူတောင်းသောအချိန်အတွင်းမှာပဲနားလည်လိုက်ကြတယ်။စင်ကြဲကခမန်းကတန်းထလိုက်ပြီးတော့အခုလိုတင် जा ပေးတာကျေးဇူးတင်ပါတယ်ပပကျွန်တော်မှအရေးကြီးတဲ့ကိစ္စတခုရှိလို့သွားခွင့်ပြုပါအောင်ခင်ဗျာမင်းတို့သွားချင်လဲသွားကြတော့ကျုပ်ကမထားပါဘူးစင်ကြဲနဲ့ဝုလင်ဖုန်းတို့ဟာလင်ဝမ်းဖို့ကိုဥညွတ်လိုက်ပြီးတော့တဲတောင်ပြင်ပေါ်ကိုဥတီပြီးပြေးလွှားသွားကြပါတော့တယ်ဆောင်းရသေးဖြစ်လို့မြောက်လီတွေကပြင်းထန်စွာတိုက်ခတ်နေတယ်ခွန်တုံကိုင်းတီယာဌာနဖြစ်တဲ့ချိန်ဝံအဆောင်ကတပွဲပွဲကျနေတဲ့နှင်းများအကြားမှာမမမတ်မတ်တရှိနေတယ်အရင်နှစ်တွေကအဆက်မပြတ်ကြနေရရေပေါ်ကိုတပိခန့်ထုထက်လာတော့မှရက်တန်သွားတယ်။နှင်းမုံတွေရက်တန်သွားတဲ့အခါချိန်ဝံပုံချောင်းရဲ့တကားမှာပွင့်သွားတယ်။ရိုးရီတက်ပြက်တဲ့လူငယ်နှစ်ယောက်ဟာတပြက်စီကိုစီဖြစ်ထွက်လာကြတယ်။သူတို့ဟာအဆောက်အဦရှိကိုလေကားထင်များပေါ်မှာဖုံးလွှမ်းနေတဲ့နှင်းငယ်များကိုရှင်းလင်းဖယ်ရှားနေကြတယ်။ရုပ်တရက်သူတို့ဟာအနီရောက်ဖိတ်စာကပ်ပြားတစ်ခုကိုတွေ့ရှိကြပါတယ်။ဟေးကြည်စံဘာများလဲ။လူငယ်တယောက်ကအဲ့ဒီဖိတ်စာကိုကောက်ယူလိုက်ပြီးတော့သူ့ဖို့ပြလိုက်တယ်။သူလူငယ်ကအနေငယ်အတွေ့အကြုံရှိတဲ့လူငယ်တယောက်ဖြစ်ပါတယ်။အဲ့ဒီအနီရောင်ဖိတ်စာကပ်ပြားကိုတွေ့လိုက်တာနဲ့မျက်နှာကွက်ခနဲပြတ်သွားတယ်။သူဟာတွင်းဘက်ကိုလှည့်ပြီးတော့ဦးလေးရေမြင်မြန်လာကြည့်ပါဦး။အတန်ကျေလောင်စွာနဲ့အော်ခေါ်လိုက်တယ်။ဟေးဘာများလဲကွာဆူဆူညံ့ညံ့နဲ့အဆောင်ထဲမှာအတန်တန်ထွက်ပေါ်လာပြီးနောက်အသက်28နှစ်ခန့်ရှိတဲ့လူတယောက်လှမ်းထွက်လာတယ်။အဲ့လူကဝီဝေးပင်ဖြစ်ပါတယ်။ဟေးဘာလဲကွာဒီလောက်တောင်ခေါ်နေတာ။လူငယ်ကလက်ထဲမှာအနီရောင်ဖိတ်စာကပ်ပြားကိုလှမ်းပြလိုက်တယ်။ဝီဝေးမှာအဲ့ဒီဖိတ်စာကိုတွေ့မြင်လိုက်တာနဲ့မျက်နှာကွက်ခနဲပြတ်သွားတယ်။ပြောစမ်းဒီကဘယ်ကရလာလဲ။ဟော်ရီလီကားတက်မှာတွေ့ရတာပဲ။ဝီဝေးကစကားမပြောတော့ဘဲခြေလမ်းကျကျနဲ့အဆောင်အတွင်းကိုလှမ်းဝင်သွားတယ်။သူအခန်းတကားကိုအရေးတကြီးခောက်လိုက်တယ်။တခြားသောသူများဟာဝီဝေးတယောက်ထိတ်ထိတ်ပြပြဖြစ်နေတော့မြင်ရလို့ဝိုင်းအောင်လာကြတယ်။အခန်းတကားပွင့်သွားတယ်။ကျူးထံမင်းကဝီဝေးကိုနားမလည်နိုင်သောအခြေအနေကြီးလိုက်တယ်။ဘာတွေအရေးကြီးနေလို့လဲ။ဒါလောက်တောင်ဖြစ်နေရသလားဟောဒီမှာစင်ကျဲရဲ့စိန်ခေါ်တဲ့ဖိတ်စာရောက်လာပြီဗျကျူးတက်မင်းကအဲ့ဒီဖိတ်စာယူပြီးဖတ်ကြည့်လိုက်တယ်အဲ့ဒီဖိတ်စာပေါ်မှာခွန်တုံကိုင်းကျုံနဲ့ပထမဓာတ်ပွဲရရှိထားတဲ့ခေါင်းဆောင်ကြီးဝမ်ကိုခင်ဗျာခေါင်းဆောင်ကြီးမှာတိုင်းလောကဥဆောင်ခဲ့တာကနှစ်ပေါင်း20ကျော်ရှိပါပြီအခုကျုပ်တို့ဟာမင်းဆန်လင်းနဲ့ဝူရှောင်ရင်တို့နဲ့ပတ်သက်ပြီးခေါင်းဆောင်ကြီးနဲ့ရင်ဆိုင်တွေ့ဆုံဖြည့်ရှင်းကြပါတယ်ဒါကြောင့်အခုလာပြည့်နေ့ညမှာစူဝါတောင်ထိပ်မှာခေါင်းဆောင်ကြီးကိုစောင့်နေပါမယ်။ခေါင်းဆောင်ကြီးဟာတတိရှိတဲ့လူတယောက်ဖြစ်ပြီး
Shao Shi Lale me lo chok do yong chi ba re. Chu ta me nga ari paisa pa bi re na. Ti kai sao sia go ran song phya pho twa bi tin pya ma phit le me tin ne. Sia, aku da ga pai bi tan le chin ni da. 15 ya taw shi twa bi. Twa twi lo phit ba ma la. Ti kai sa a taw ko a shi chi do twa pyo ma phit me. Da chang tru wa gan chou wan ko tan ko twa cha re. Ta chain ne ma be wu tan gan chou phit tu chi yan tan ko le paisa shao shi twa re. Pai cha tu re ga sin che ne wu lin phone no be phit ba re. ကမ်းကြောက်ကြီးချီရန်ကရခုအချိန်မှာစင်ကြဲလို့ကိုနိုင်လေးမှာမဟုတ်ဘူးလို့ကိုကိုကိုတိလိုက်တယ်။ဒါပေမဲ့သူဟာကမ်းကြောက်တယောက်ဖြစ်တဲ့အတွက်ရခုလိုစိန်ခေါ်တာကိုလက်ခံရမိတာဖြစ်ပါတယ်။စူးချုံးနေ။ကြံကြဲမြင့်ရဲ့အောက်ပိုင်းမှာရေးလက်ကြားတစ်ခုရှိတယ်။အဲ့ဒီရေးလက်ကြားမှာမြင့်ရွေကတောင်ကြားမှာကိုယ့်ဘက်ပြီးအတွင်းဘက်ကိုစီးဆင်းသွားတဲ့အခါခရီးပန်းချောင်းလိုထိုးဒေသကလူတွေ
ီသည့်အပင်မှမတွေ့ရတာကြောင့်ဖြစ်ပါရင်ကောင်းငင်တစ်ခုလုံးမဲမောင်နေတယ်။လမ်းမတစ်ခုပေါ်မှာခြေလမ်းကျကျဖြစ်ရှောင်းနေတဲ့လူနှစ်ယောက်ကိုတွေ့ရမှာဖြစ်ပါရင်ထိုလူနှစ်ယောက်ဟာခရီးပန်းချောင်းနဲ့ကက်လျက်ရှိတဲ့လမ်းမအတိုင်းချိုးကွေလာပြီးနောက်ဝါးများနဲ့ပြုတ်လုထားတဲ့အိမ်တလုံးရှိကိုရောက်ရှိလာကြတယ်။ခြေတံများကြောင့်ဝါးအိမ်ရဲ့တကားကပွင့်သွားတယ်။အဖိုးတယောက်ဟာမျက်မှောင်ကျုပ်ပြီးတော့ခြေတံကြားရကိုလှမ်းကြည့်လိုက်တယ်။မကြပါဘူး။လူနှစ်ယောက်ဟာအဖိုးအနီးကိုရောက်ရှိလာတယ်။ထိုလူနှစ်ယောက်ဟာအဖိုးကိုတွေ့မြင်လိုက်တာနဲ့ဒူးထောက်ပြီးတော့အယုဒ္ဓေပြုတ်လိုက်တယ်။အခန်းတွင်းမှမိအောင်နေဖျားထွက်လာတာကြောင့်ထိုလူနှစ်ယောက်ကိုပြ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 တွေ့မြင်လိုက်ရပါတယ်။ထိုလူနှစ်ယောက်မှာအသက်20ကျော်ခန့်ရှိတဲ့လူနှစ်ယောက်ဖြစ်ပါတယ်။သူတို့နှစ်ယောက်ဟာအစိမ်းရောင်အင်ဂျင်တွေကိုဝစ်ဆင်ထားကြပြီးတော့ကျောပေါ်မှာဓာတ်ကိုစီပိုးထားကြတယ်။သူတို့ဟာဒူးထောက်ဥညွတ်လိုက်ပြီးတော့ဗပမေကိုခါရပြုတ်ပါတယ်။အဖိုးကအာရစွာရှင်မောလိုက်တယ်။ဟေးစင်ကြပါလားဝမ်းသာလိုက်တာကွာဟုတ်ကဲ့ပပမေလူငယ်တယောက်ကဂါရပြုတ်ပြီးထလာတယ်အဖိုးကကြမ်းရှိတဲ့လူငယ်ကိုတစ်ချက်ကြည့်လိုက်ပြီးသူကဝူးလင်ဖုံးလာကွာဟုတ်ပါတယ်ပပမေအဲ့ဒီအဖိုးကခုနစင်ကြဲတိုင်းသမားမေဆန်းလင်းမင်ဖြစ်ပါတယ်ဟုတ်ပါတယ်ပပမေအဲ့ဒီအဖိုးကခုနစင်ကြဲတိုင်းသမားမေဆန်းလင်းမင်ဖြစ်ပါတယ်မေဆန်းလင်းကစင်ကြဲကိုတွေးရှိလိုက်ရလို့ဝမ်းသာလွန်လွန်တဟားရှင်မောနေတယ်ကဲကဲအချဲကိုလာကြဟဲ့သူကလူငယ်နှစ်ယောက်ကိုပခုံးဘက်ကအိမ်ခန်းထဲကိုလှမ်းဝင်သွားတယ်။အာယုံဦးရဲ့နေအောင်ကြီးဟာအိမ်ခန်းထဲကိုထိုးဖောက်ဝင်ရောက်လာတယ်။ကြက်တုံတန်တွေကစူညံစွာထွက်ပေါ်နေတယ်။ဝါရင်အတွင်းမှာဝါချင်းချင်းမိအိမ်တစ်လုံးဟာမငိမ့်သေးပဲစပွဲပေါ်မှာရှိနေသေးတယ်။မီဆန်လင်းကစပွဲကိုတတောင်စဲဖြစ်ထောက်ကစင်ကြဲပြောပြနေတဲ့အတွေ့အကြုံတွေကိုနားဆွလိုက်တယ်။စင်ကြဲကသူ့ရဲ့အတွေ့အကြုံတွေကိုအတူချုံးပြီးတော့ရှင်းပြပြီးနောက်မီဆန်လင်းကစိတ်သက်တက်ကြွလာတယ်။သူကဂိယုဏသက်စွာဖြင့်စင်ကြဲကိုကြည့်လိုက်ပြီး"မင်းရဲ့အတွေ့အကြုံကတတော်ကိုစမ်းကြဲပြီးမင်းရဲ့ကုသိုလ်ကံကလည်းအလွန်ကိုကောင်းနေတယ်။နောက်ပြီးတော့ချင်းပေစီရဲ့တိုင်းပညာကအလွန်ကောင်းနေဆိုပဲ"ကဲငါတို့အဲ့ဒီချင်းပေစီရဲ့ကိုဖော့ပညာကိုနည်းနည်းပပတရုပ်ပြပေးပါလား။ကောင်းပါပြီခမညာ။သူတို့ဟာအပြင်ကိုထွက်လာကြတယ်။ဝူလင်ဖုန်းကကိုခန္ဓာတစ်ချက်လှုပ်ရှားလိုက်ပြီးတော့ရေပေါ်မှာတစ်ချက်လှုပ်ရှားလိုက်ရာသူ့ရဲ့ရွေးရှားမှုမှာအောဘွေကောင်းလာအောင်လှည့်မြှောက်လှပါတယ်။မေဆန်းလင်းကကောင်းကျင်လိုက်တယ်။မစိုးဘူးဟဲ့။အမှန်ပြောရမယ်ဆိုရင်ကျုပ်ဟာကိုဖော့ပညာအလွန်တော်တယ်လို့ကိုကုတ်ကိုအထင်ကြီးခဲ့တာ။အခုမင်းနဲ့ပညာအရှင်ကြီးမှငါဟာခင်နောက်ကျနေမှသိတယ်။သူတို့ဟာကိုဖော့ပညာတွေလေ့ကျင့်ပြတာပြီးနောက်အခန်းထဲကိုဝင်ရောက်ပြီးတော့စပွဲနီးမှာဝိုင်းထိုင်လိုက်ကြတယ်။စင်ကျဲကဥညွတ်လိုက်တယ်။အခုကျွန်တော်တို့လာခဲ့တဲ့အကြောင်းရင်းကတော့ဦးလေးမေရဲ့ဩဝါဒကိုခံယူချင်လို့ပါ။မင်းကဘာလို့ဆူလို့ရလဲ။ဒီလိုပါဦးလေးမေကျွန်တော်တို့ဒီကိုလာရင်ခွန်တုံခိုင်းနဲ့ဝူတန်ခိုင်းတို့ကိုစိန်ခေါ်တဲ့ဖိတ်စာပေးခဲ့ပါတယ်သူတို့ကိုလာပြင်းနေမှာစူဝါတောင်ထိပ်မှာဆယင်းရှင်းဖို့ဖိတ်ခေါ်ထားပါတယ်ခင်ဗျာမေဆန်လင်းကကောင်းကျင်လိုက်တယ်ဒါပေမဲ့စကားတစ်ခုမှမပြောဘူးစင်ကျဲကစကားဆက်လိုက်တယ်ဒီနေ့လဲဝူမီခိုင်းကိုသွားပြီးခိုင်းကျော်ဟူရန်ကိုလည်းဖိတ်စာသွားပေးဖို့စိတ်ကူးပါတယ်မေဆန်လင်းကရှင်ထဲမှာလိုက်လိုက်လဲလဲခန်းစားလိုက်ရတယ်သူကခေါင်းငိတ်လိုက်ယုံသာရှိပြီးအပြည့်မပေးဘူးဒါကြောင့်သူတို့ကထမင်းစားတော့ပြီးစင်ကြဲတို့ကမေဆန်းလင်းကိုနှုတ်ဆက်လိုက်ပြီးတော့ဝူမီတောင်ကိုဥတီပြီးထွက်ခွာသွားကြတယ်။သူတို့ကထူးဆန်းတဲ့ကိုဖော့ပညာကိုရရှိထားလို့ဝူမီကိုင်းဌာနချုပ်မှလူတွေအထက်ထက်ဆောင်နေတဲ့ကြားမှာစိန်ခေါ်တဲ့ဖိတ်စာကိုပေးနိုင်ခဲ့တယ်။စင်ကြဲကထင်ချန်းကိုင်းကိုတွားဖို့လုံးဝစံနာမရှိဘူး။အเจ้าမှလမ်းခေးကလည်းအလွန်ဝေးတယ်။ထင်ချန်းကိုင်းရဲ့လက်ရှိအမွေခံသူမှရှာချန်ချင်းဖြစ်ပါတယ်။ရှာချန်ချင်းကတရားမျှတပြီးဖြောင်းမတ်တဲ့လူတယောက်ဖြစ်တာကိုသူနားလည်ထားတယ်။ပြီးတော့ခွန်တုံခိုင်းချုံဝမ်ကိုကလည်း
သူ့ကိုမဟာမိတ်ပြုမှာမဟုတ်ဘူးလို့သူယူဆထားတယ်။ဒါကြောင့်သူဟာကြီးမားရဲ့မြင်းလဲတစီကိုငှားပြီးတော့မေဆန်လင်းကိုတင်ဆောင်ကစူဝါတောင်ကိုဦးတည်သွားတယ်။ထင်းချက်တောင်ရဲ့တောင်ထိပ်ပေါ်မှာအသက်30ကျော်ခန့်ရှိတဲ့စာပေသမားတစ်ယောက်ကတောင်ထိပ်မှာလက်နှစ်ဖက်နောက်ပြက်ပြီးတော့ရက်လျက်နေပါတယ်။သူ့လူဟာတစုံတစ်ခုကိုတွေးတောရင်းတက်ပြင်းတစ်ချက်ချနေတယ်။သူ့ရဲ့လက်ထဲမှာအဝါရောင်ပဝါတတဲ့ကိုက်ဆောင်ထားပါတယ်။အဲဒီပဝါအားသူကအပြန်လန်ကြည့်နေတယ်။သူကထင်းချန်းခိုင်းကြုံရှာချန်ချင်းပင်ဖြစ်ပါတယ်။အဲဒီပိုးပဝါမှာအနက်ရောင်ချီဖြစ်စာများရေးသားထားတာတွေ့ရတယ်။အဲဒီစလုံးတွေကပြီမတခွင်ဓာငါဆင်းလို့ဖြစ်ပါတယ်။မနေ့ညတော့ကတော့ခွန်တုံခိုင်းကြုံဝမ်ကူဟာအမြန်ဆုံးမြင်းဖြစ်အစင်းစင်ပို့ဆောင်လာတဲ့အမိန့်တံပဲဖြစ်ပါတယ်။ရှာချန်ချင်းကသူ့ရဲ့မိဘလက်ထံမှာဖြစ်ပေါ်လာခဲ့တဲ့အရှုံရှင်းတွေကိုလာပြင်းနေမှာသူကတောင်ဝင်ယူရှင်းလင်းရှာမယ်လို့နားလည်လိုက်တယ်။သူဟာတောင်ထိပ်ပေါ်မှာရက်နေရင်အဲ့ဒါလိုစိတ်ထဲမှာခံစားနေစဉ်မြင်းလဲတစီဟာတောင်အောင်မှာဖြတ်ကျော်သွားတာကိုတွေ့မြင်လိုက်ရတယ်။မြင်းလဲပေါ်မှာစင်ကြဲလို့လူစုပါသွားတာကိုမသိလိုက်ရပေမဲ့မြင်းလဲနောက်မှာတော့တထောင်ထောင်ထားနေတဲ့ဖုံတွေကိုကြည့်လိုက်ချင်းဖြင့်သူ့ရဲ့ရှိရသူ့ရဲ့လုပ်ငန်းတွေကတထောင်ထောင်ထားနေတဲ့ဖုံများလို့လွင့်ပြန်ပြောက်ွယ်သွားနိုင်တယ်လို့မစီမဆိုင်တွေးနေမိပါတယ်။ဒီနေရာကခုံမင်းမျိုးပင်ဖြစ်ပါတယ်။ကျောင်းရတီဟာစောစွာရောက်ရှိလာသလားမသိဘူး။မြင်ကွင်းတစ်ခုလုံးမှာနှင်းတွေဖြူဖွေးစွာဖုံးနေတာကိုမြင်တွေ့ရတယ်။အချိန်ကညနေစည်းစာချိန်ဖြစ်ပါတယ်။နှင်းတွေဟာကြာစင်းနေရာမှာရပ်တန့်လိုက်ပြီးဖြစ်ပါတယ်။လာဝင်းဟာကောင်းငင်ဘက်ကိုတဖြည်းဖြည်းရွှေ့ရှားလာပြီးဖြစ်ပါတယ်။ကြီးမားတဲ့တပင်တပင်အောက်မှာလူသုံးယောက်ရှက်နေတယ်။အလင်းမှာရဲလျက်ရှိတဲ့လူမှာအသက်80ကျော်ခန့်ရှိတဲ့အဖိုးတစ်ယောက်ဖြစ်ပါတယ်။ဝီယောင်တန်းတဲ့စပင်များနဲ့ဝစ်စင်ထားတဲ့အဖြူရောင်အင်ဂျင်ရှင်မှာဟက်မိတယ်။သူရဲ့ဝေးရတစ်ဖက်တစ်ချက်မှာတော့အသက်20ကျော်ခန့်ရှိတဲ့လူငယ်နှစ်ယောက်မှရှက်လျက်ရှိပါတယ်။သူတို့သုံးယောက်ဟာတိတ်ဆိတ်စွာဖြင့်ရပ်နေကြတယ်။အချိန်ရတဖြည်းဖြည်းကုန်ဆုံးသွားတယ်။လာဝင်းဟာဝိုင်းဝန်းဆက်ဆက်ဖြင့်ထိန်လင်းနေတယ်။ဒီကနေ့ညဟာလာပြညပဲဖြစ်တယ်မဟုတ်ပါလား။တပိတ်အောက်မှရှက်နေတဲ့လူသုံးယောက်ဟာအချိန်ကြာမြင့်စွာစောင့်ဆိုင်နေရလို့ဘယ်ဘက်မှရှိတဲ့လူငယ်ကစိတ်မရှည်ဖြစ်လာတယ်။သူတို့အခုထပ်ထိတာမလာသေးပါလား။ညဘက်မှရှိတဲ့လူငယ်ကပြုံးလိုက်တယ်။စိတ်မပူပါနဲ့ငါကြီးသူတို့မလာလို့ဘယ်ရမလဲထိုသူသုံးယောက်မှာမေဆန်လင်းစင်ကျင်နဲ့ဝုလင်ဖုံတို့ဖြစ်ကြပါတယ်ထိုစမာပင်ခြေတံတွေကိုကြားလိုက်ရှာတယ်သူတို့ဟာခြေတံလာရကိုလှည့်ကြည့်လိုက်ရလူလေးယောက်မှာရှင်းစင်နောက်စင်ရောက်လာတာကိုတွေ့လိုက်ရှာတယ်ထိုလူတွေကခွန်တုံကိုင်းရဲ့ကိုင်းကျော်ဝန်းကိုဝူတန်ကိုင်းရဲ့ကိုင်းကျော်ချီရန်ဝူမီကိုင်းရဲ့ကိုင်းကျော်ဟူရန်နဲ့ထင်းချန်ကိုင်းရဲ့ကိုင်းကျော်ရှာချန်ချင်းတို့ဝင်ဖြစ်ပါတယ်သူတို့ဟာစင်ကျင်နဲ့ရင်ဆိုင်လိုက်မိတဲ့အခါရက်တန်သွားတယ်ခမရတို့ကတော်တော်နောက်ကျတာ哦စင်ကြက်ကအပြစ်တင်လိုက်တယ်။ဝမ်ကူကမဲ့ပြုံးပြုံးလိုက်တယ်။ဟေး၊သူကမင်းတို့ကိုကြောက်နေတယ်များထင်နေလား။မင်းတို့မရောက်သေးဘူးလို့မှတ်နေတာ။ကဲစကားမရှိနဲ့။သူတို့ရာတက်ထားတဲ့ပညာနဲ့ရှင်ပြန်အနိုင်ယူမှဒီကိစ္စပြတ်သားလိုက်မယ်။ဒါကြောင့်ဟိုဘက်ကွက်လက်ကိုသွားချမယ်။သူကအဲ့ဒါလိုပြောလိုက်ပြီးတော့မြေကွက်လက်ရှိရာကိုရှောက်သွားတယ်။စင်ကြက်နဲ့ဝုလင်ဖုံးတို့ကလည်းမဆိုင်မတွာပဲလိုက်သွားကြတယ်။တပိတ်အောင်မှာမေဆန်းလေးတစ်ယောက်ထဲသာကျင်းရင်ခဲ့တယ်။ဒီနေရာဟာအလွန်ကျယ်ဝန်းပြီးတော့မြေကွက်လက်တစ်ခုဖြစ်ပါတယ်။စင်ကျဲနဲ့ဝုလင်ဖုံးတို့ဟာပကုံးချင်းရှင်ပြီးရက်လိုက်ကြတယ်။တစ်ဖက်မှာဝမ်ကိုချီရန်ဟူရန်နဲ့ရှာချန်ချင်းတို့တန်းစီပြီးတော့ရက်နေကြတယ်။စင်ကျဲဟာသူတို့လေးယောက်ကိုတစ်ချက်ကြည့်လိုက်တဲ့အခါသူဟာရှင်ထဲမှာတစ်ချက်လှုပ်ရှားသွားတယ်။အเจ้าမှာတစ်ချိန်လုံးကအလွန်ခန့်ညာတဲ့ရှာချန်ချင်းဟာအခုတော့စိတ်တက်ကြပြီးရဲလျက်ရှိတာကိုတွေ့မြင်လိုက်ရတာကြောင့်ဖြစ်ပါတယ်။သူဟာရှာချန်ချင်းအပေါ်ဘလို့မှမုန်းတိခဲ့ခြင်းမရှိဘူး။သူတို့ရဲ့အရှုပ်ရှင်းထဲမှာရှာချန်ချင်းတယောက်မပါဝင်တာကိုသိထားတယ်။ဒါပေမဲ့ရှာချန်ချင်းကထင်းချန်ကိုင်းရဲ့ခိုင်းကျုံနေရာကိုစက်ခံထားမင်းလို့တာဝန်ဝတရားအရကောင်းမွေဆိုးမွေတို့ကိုသူကပဲတာဝန်ယူရမယ်မဟုတ်ပါလားဝမ်ကိုကဓားကိုဆဲထုတ်လိုက်တယ်ဓားကိုဆဲထုတ်လိုက်တဲ့အတန်ကကြည်လင်ပြီးတော့အယောင်များပင်ဝင်လက်သွားတယ်သူ့ရဲ့ဓားဆဲထုတ်တဲ့ဟတ်မူရကိုကြည်လိုက်တာနဲ့ခိုင်းကျုံတယောက်ရဲ့မမှန်နာပါလာတယ်ဟူရဲနဲ့ချီရဲတို့ကလည်းဓားကိုဆဲထုတ်လိုက်ကြတယ်သူတို့ရဲ့ဓားဆဲထုတ်ပုံမှာလည်းအတွေ့အကြုံရက်ကျက်တဲ့ဓားသမားတယောက်လို့ဆိုနိုင်တယ်ဒါပေမဲ့ရှာကြံချက်မှာတော့ဓာဆွဲထုတ်ခြင်းမပြုသေးဘူး။ဝမ်ကူကအတန်တူတူနဲ့ခိုင်းချုပ်ခမရဓာထုတ်လိုက်လေ။ရှာကြံခြင်းကမတက်နိုင်တော့ဘူး။သူကတက်ပြင်းတစ်ချက်ချလိုက်ပြီးတော့ဓာကိုဆွဲထုတ်လိုက်တယ်။စင်ကြဲကဝမ်ကူလက်ထဲမှာဓာကိုတွေ့မြင်လိုက်တာနဲ့ဒေါသချောင်ချောင်ထွက်လာတယ်။ခမရကခိုင်းချုပ်တယောက်လုံးဖြတ်ပြီးကြောက်ရဓာခိုးရသလားဗျ။ဝမ်ကူကစကားမပြောဘဲနဲ့သူ့ရဲ့ဓာပြဲတစ်ချက်ဝှေ့ရလိုက်ရာသူတို့လျှောက်ဟာစုပေါင်းပြီးဓာဝင်ကဘာတစ်ခုဖန်တီးလိုက်တယ်။ဝူလင်ဖုံးကဓာကိုဆွဲထုတ်လိုက်ပြီးတော့ရှည်ဆုံးမဝင်ရောက်တိုက်ခိုက်လိုက်တယ်။စင်ကြဲကလည်းဝင်ရောက်တိုက်ခိုက်တယ်။စင်ကြဲကချီရန်ကိုဥတီပြီးတော့တိုက်ခိုက်လိုက်ပါတယ်။ချီရန်ကတိုက်ွက်သုံးွက်မြန်ရှင်ပြိုင်တိုက်ခတ်ပြီးနောက်
ကိုခန္ဓာတစ်ချက်ရဲပြီးတော့ဆုတ်လိုက်ရာရှားကြံချင်းရဲ့ဓာတ်ကစင်ကြဲထံကိုရောက်ရှိလာတယ်။ရှားကြံချင်းရဲ့ဓာတ်ပညာမှာအလွန်အလွန်ကောင်းတဲ့ဒါကြောင့်သူ့ရဲ့ဓာတ်ဟာစင်ကြဲရဲ့ဓာတ်နဲ့တွေ့ထိလိုက်တဲ့အခါတွချမ်းချမ်းမြည်ဟီးသွားပါတယ်။စင်ကြဲရဓာတ်ကိုကြက်ကြက်ပေါင်းဆုတ်ပြီးတော့သူ့ရဲ့ဓာတ်ဖြင့်ဝိယံကရှားကြံချင်းကိုဖိပြီးတော့တိုက်ခိုက်လိုက်တယ်။ရှားကြံချင်းဟာစင်ကြဲတို့နဲ့ရင်းမဆိုင်ချင်ပေမဲ့စင်ကြဲကဖိပြီးတော့တိုက်ခတ်လာတာကိုတွေ့ရတဲ့အခါမခန့်ကျင်စိတ်တွေရုတ်တရက်ပေါ်လာပြီးတော့သူကအန်ကိုတင်းတင်းကြိတ်ကညာတန်ပေးပြီးတော့စင်ကြဲကိုဖိပြီးတိုက်ခတ်လိုက်တယ်။ဝူလင်ဖုံးမှလည်းဝမ်ကိုနဲ့ဟူယန်တို့နှစ်ယောက်ကိုသူတစ်ပြန်ကိုတစ်ပြန်တိုက်ခိုက်နေတယ်။ဒီလိုနဲ့သူတို့ဟာတိုင်းခွက်တရားကျော်မြတ်တိုက်ခိုက်လာလေပဲ။အချိန်ကြာလာတဲ့အခါဝမ်ကိုတို့လျှောက်ကတဖြည်းဖြည်းနောက်ကိုဆုတ်သွားရတယ်။စင်ကြဲကရှီမောလိုက်တယ်။ခမရတို့ကအလွန်ကြော်ကြားတဲ့ခိုင်းကြော်ကြီးတွေပဲ။လျှောက်နေနှစ်ယောက်တောင်မှမနိုင်ဘူးလားဗျာ။တော်တော်ကြီးစရာကောင်းတယ်။ခမည်းကတော်တော်ကိုစော်ကားပါလားဗျ။သူကအဲ့ဒါလိုပြောလိုက်ပြီးရနဲ့ဓာတ်ကိုကြက်ကြက်ပေါင်းဆုတ်ကန်ပြီးတရက်ကျန်းတိုက်ခိုက်လိုက်တယ်။ချီယန်တို့ကလည်းခံပြင်းနေတယ်။ရှားကြံချင်းကဖိပြီးတော့တိုက်ခိုက်နေတာကိုတွေ့ရတဲ့အခါသူတို့ကအစွမ်းကုန်ဖိပြီးတိုက်ခိုက်လိုက်ပါတယ်။သူတို့လျှောက်ကပြင်းပြင်းထန်ထန်တိုက်ခိုက်လိုက်တဲ့အခါဝူလင်ဖုံနဲ့စင်ကြဲတို့ကနောက်ကိုဆုတ်သွားရတယ်။အချင်းနီမဟန်မန်းတင်လိုက်လို့စင်ကြဲဟာသူ့ရဲ့ဓာတ်ကွက်ဆဲကွက်ကိုအသုံးပြုလိုက်ပါတယ်။ဝူလင်ဖုံကလည်းလင်ဝမ်းဖို့တင်ကြားပေးလိုက်တဲ့ကိုယ်ဖို့ပညာကိုအသုံးပြုပြီးတော့ပြန်လဲတိုက်ခိုက်လိုက်ရမှကြပါဘူး။ချီယန်တို့လျှောက်ဟာနောက်ကိုဆုတ်သွားရပြန်တယ်။ဝူလင်ဖုံကအားရပါရရှီမောလိုက်တယ်။ကဲတတိရှင်ဝင်ခဲ့ပါ။ဝမ်ကိုကခရီးပန်းတောက်ကိုဆုတ်ကန်ပြီးတော့အရှိဆုံးမဝင်လာတယ်။ချီယန်ဟူယန်နဲ့ရှာကြံချင်းတို့ကလည်းနောက်မှရောက်ရှိလာတယ်။စင်ကြဲကဝမ်ကိုလက်ထဲမှာဓာတ်ကိုပထမဆုံးလူယူရန်ဆုံးဖြတ်လိုက်တယ်။ဒါကြောင့်သူကဝမ်ကိုစီးပြီးတော့တိုက်ခိုက်လိုက်တယ်။ဒါပေမဲ့တခြားလူဝင်မလာစေရင်သူကတဖြည်းဖြည်းနောက်ဆုတ်သွားတယ်။သူတို့ကကြံလူများနဲ့အနေငယ်ဝွေးဝေးကိုရောက်ရှိသွားတဲ့အခါစင်ကြဲကစတင်ပြီးတော့တရက်ကျန်းတိုက်ခိုက်လိုက်ပါတယ်။ဝမ်ကိုဟာခရီးပွင့်ဓာတ်ကိုဝူယန်ကတိုက်ခိုက်ရာစင်ကြဲကတစ်ချက်မေ့ပြုံးပြုံးလိုက်ပြီးတော့သူဟာခြေကွက်တိုင်းကိုအသုံးပြုလိုက်ရာဝမ်ကိုကဖိပြီးတော့တိုက်ခိုက်ရမှစင်ကြဲပြောက်ွယ်သွားတာကိုတွေ့ရလို့အံ့ဩသွားတယ်။ဟေးကျုပ်ခမျက်နှာမှာရှိတယ်။စင်ကြဲကအဲ့ဒါလိုအော်လိုက်ရာဝမ်ကိုကထိတ်လန့်တုန်လှုပ်သွားတယ်။သူကကမန်းကတန်းဓာတ်နဲ့နောက်ကိုဝူယန်လိုက်ရာစင်ကြဲရဲ့လောဝါဟာဝမ်ကိုရဲ့ဓာတ်ကင်ထားတဲ့တံတောင်စစ်ကိုအောက်မအပေါ်ကိုပင့်ခုတ်လိုက်တယ်။ဝမ်ကိုလက်ထဲမှာခေပန်းထားကအပေါ်ကိုမြှောက်တက်သွားတယ်။ဓာတ်ကဓာတ်ပိုင်ရှင်စီပြင်ရောက်လာပြီဗျ။စင်ကြဲကအဲ့ဒါလိုပြောရင်အပေါ်ကိုခုန်တက်လိုက်ပြီးခေပန်းထားကိုဖမ်းယူထားလိုက်တယ်။သူကမြေပေါ်ကိုပြန်လည်ကျောင်းရောက်လာတဲ့အခါဝမ်ကိုကသူ့ကြောပေါ်မှာဓာတ်ကိုဆွဲထုတ်လိုက်ပြီးဝိုက်ပြီးတော့ခုတ်ချလိုက်တယ်။စင်ကြဲကရှင်ထိတ်သွားတယ်။ကမန်းကတန်ကိုရှောင်လိုက်ရာသူ့ခေါင်းပေါ်မှာဆေးထားတဲ့ပေါ်ဝါကတိကနေပြတ်သွားတယ်။စင်ကြဲကဒေါသချမ်းချမ်းထွက်လာတယ်။သူ့လက်ထဲမှာတာမန်ဓာတ်ကိုလွှတ်ပြလိုက်ပြီးလဝါပြေဝမ်ကိုရဲ့ရပက်ကိုတွန်းထုတ်လိုက်တယ်။ဝမ်ကိုကလည်းသူ့ရဲ့လဝါတစ်ဖက်ပြေခံပြီးလိုက်ရာဝုန်းကနေသူကနောက်ကိုခြေလက်နှလန်းကန်ဆုတ်သွားရတယ်။ဝမ်ကိုဟာစင်ကြဲရဲ့အတွေ့အကြုံကမိမိထက်များစွာတာလုံနေတာကိုတွေ့ရလို့ထိတ်လန့်တုန်လှုပ်သွားတယ်။ချီယန်နဲ့ဟူယန်တို့ကလည်းအရေးနေနေတယ်။ဝူလင်ဖုံကရှာချန်ချင်းနဲ့တဲတဲမဲမဲတိုက်ခိုက်နေတယ်။စင်ကြဲကတယောက်နဲ့သုံးယောက်ရင်ဆိုင်တိုက်ခိုက်ရင်ဒီမှာကြောက်စကားတစ်ခုပြောချင်ပါသေးတယ်။ခမရတို့လုံခဲ့တဲ့ဆယ်နှစ်တုန်းကအချောင်းကိုမှတ်မိမှာပေါ့ခမရတို့တောင်းရောက်ဟာခုနှစ်ဆင်ကျဲတိုင်းသမားနဲ့ရှင်ပြန်ခဲ့ဘူးတယ်မဟုတ်လားအခုကျုပ်ကဗဗမေဆန်လေးရဲ့ပညာနဲ့ခမရတို့ကိုရှင်ပြန်ခဲ့တာပဲဒါကြောင့်အခုကျုပ်ကနိုင်လိုက်ရင်လေကျုပ်ကိုပညာသင်ကြားပေးတဲ့ခုနှစ်ဆင်ကျဲတိုင်းသမားမေဆန်လေးရဲ့ကျေးဇူးကြောင့်ဖြစ်တယ်ဆိုတာခမရတို့အားလုံးနားလည်ထားစေချင်တယ်ဒီမှာကျုပ်လည်းပြောစရာရှိတယ်ကျုပ်ဖခင်နဲ့ဟိုလုံးတွေကဒါသမားဘူးဆောင်ရင်တို့သွေးချွေးကိုကျုပ်ကပဲဆက်ပါမယ်ဒါကြောင့်ရှက်လိုက်ဝူလင်ဖုံးကအတန်ကျဲလောင်စွာဖြင့်အော်ဟစ်လိုက်တယ်။ရှားကြံချင်းကကြောင်းအန်းဖြစ်နေစဉ်ဝူလင်ဖုံးကရှားကြံချင်းရဲ့ဓာတ်ကိုခံပြီးထားလိုက်တယ်။ဘလို့လဲကွာငါကူကတက်တည်ပါမယ်ဆိုရတော့မင်းတို့ကမကျေနပ်သေးဘူးလား။ဝူလင်ဖုံးကခေါင်းခါရန်လိုက်တယ်။ဒီလိုအထင်မလွဲပါနဲ့ဗျာ။ကျုပ်ကသူကဘလို့ရှင်းပြမယ်မသိပဲဖြစ်နေတယ်။သူစမပဲအဖို့တယောက်ကသူ့တို့ထံကိုတလန်းချင်းရှောင်းလာတယ်။ဒီမှာရှားကြံချင်းငါဘာလို့လဲဆိုတာကြည့်ပါဦး။ရှာကြချင်းကမေဆန်းလင်းကိုတွေးရှိလိုက်တာနဲ့သူ့ရဲ့မျက်နှာတစ်ခုလုံးညိုမဲသွားတယ်။ဝမ်ကူနဲ့ချီယန်တို့ကလည်းမေဆန်းလင်းကိုတွေးရှိလိုက်လို့ထိတ်လန့်တုန်လှုပ်သွားတယ်။မေဆန်းလင်းကရှာကြချင်းကိုစိုက်ကြည့်လိုက်တယ်။လူသားဆိုတာဘသူမဆိုမှားတတ်ကြတယ်။ဒါပေမဲ့တချို့ကမှားမှန်သိနေတဲ့ဆက်ပြီးမိုက်တတ်ကြတယ်။မင်းကတော့တစ်ချိန်တစ်ခါအပေါင်းသင်းမကောင်းလို့ဒါမှမဟုတ်အပေါင်းသင်းရဲ့စကားကိုနားမထောင်မိလို့အမားတွေကိုပြုတ်လောက်မိတာပါ။ဒါပေမဲ့မင်းကအမားပြုတ်ခဲ့တာကိုနောင်တကြီးစွာရှာပြီးအခုဒီအမားရဲ့အတွက်စိတ်မကောင်းဖြစ်နေရဲဆိုတာကြောက်သိရပါတယ်။အခုမင်းကဝင်ရောက်တိုက်ခိုက်တဲ့အခါမှာလဲစိတ်ပါလက်ပါတိုက်ခိုက်တာမတွေ့ရဘူး။ဒါကြောင့်အ
အမားသေးတဲ့လူတစ်ယောက်ကိုကြောက်ကခွန့်လွှတ်ပါတယ်ဆိုတာလိုက်လိုက်လဲလဲပြောချင်ပါတယ်။စင်ကြဲကရှာချက်ချင်းပေါ်ငကိုကလေးကစေတနာရှိနေတယ်။အခုမေဆန်းလင်းကိုရိုင်းခွန့်လွှတ်လိုက်တောင်ကြားလိုက်ရတဲ့အခါဝန်တာသွားတယ်။ရှာချက်ချင်းကငင်းငိုင်ရှက်နေတယ်။သူ့ရဲ့ရှင်ထဲမှာလည်းလိုက်လိုက်လဲလဲခံစားနေရတယ်။ဘူးလင်ဖုန်းကအတန်တိုးတိုးနဲ့ခမည်းကိုကြောက်ခွန့်လွှတ်ပါတယ်ဗျာ။လိုက်လဲစွာပြောလိုက်တယ်။ရှာချန်ချင်းကအတန်ကြောင်ငင်းငိုင်နေတယ်။ရုတ်တရက်သူကဓာတ်ကိုဝဲလက်ကိုပြောင်းလိုက်ပြီးတော့တစ်ချက်ဝင်ရလိုက်ရသူ့ရဲ့ရှာဘက်လက်ကတိကနေပြတ်သွားတယ်။စင်းကျဲကရှာချန်ချင်းမှယခုလိုကိုယ့်လက်ကိုဖျက်လိုက်ခြင်းကသူ့ရဲ့တသက်နဲ့တကူမှဓာတ်ကိုလုံးဝအသုံးမပြုတော့တဲ့အတိတ်ပဲဖြစ်တောင်နားလည်လိုက်တယ်။ရှာချန်ချင်းကသူ့ရဲ့လက်ကိုဖျက်လိုက်ပြီးနောက်ဓာတ်ကိုအဝေးကိုလွှတ်ပြစ်လိုက်တယ်။ထိုဓာတ်ကတပင်တပင်ရဲ့ပင်စီကိုစိုက်ဝင်သွားတယ်။စင်းကျဲစိတ်မကောင်းဖြစ်သွားတယ်။မေဆန်းလင်းကကောင်းငယ်ပေါ်ကိုမောကြီးကစကားမပြောတော့ဘူး။သူ့ရဲ့ရင်ထဲမှာရှာချန်ချင်းကိုချီးကျူးမိတယ်။ဝမ်ကူနဲ့ချီရန်တို့ဟာစင်းကျဲကိုငင်းငိုင်နေတာကိုတွေ့ရလို့အလင်းဝင်ရောက်တိုက်ခိုက်လိုက်ပါတယ်။မေဆန်းလင်းကကမန်ကတန်းသတိပေးလိုက်တယ်။သတိထားထိုးစံမာပြီးဝမ်ကူနဲ့ချီရန်တို့ဟာဝူလင်ဖုန်းနဲ့စင်းကျဲကိုတဟုန်တို့ဝင်ရောက်တိုက်ခိုက်လိုက်ပါတယ်။စင်းကျဲကကမန်ကတန်းရှောင်တဲ့လိုက်တယ်။ချီရရဲ့ဓာတ်ကစင်းကျဲရဲ့ပခုံးကိုချက်မိသွားတယ်။ဝူလင်ဖုန်းကလှည့်ပင်မကြည့်တော့ပဲသူ့ရဲ့ဓာတ်ဖြင့်နောက်ကိုတအားခုတ်လိုက်ရချီရန်ကဝူလင်ဖုန်းကဒီလောက်လှည့်မြန်လိမ့်မယ်လို့မထင်မိလို့သူဟာရှောင်တိန်နိုင်စွမ်းမရှိပဲဝူလင်ဖုန်းရဲ့ဓာတ်ဟာသူ့ရဲ့ဝမ်ဘိုက်ကိုစိုက်ဝင်သွားပါတယ်။ဝမ်ကိုဟာချီနေမဟန်မန်းသိလို့တက်ပြင်းတစ်ချက်ချလိုက်တယ်။ကဲကျုပ်အရှုံးပေးလိုက်ပါပြီ။သူဟာစကားဆုံးသွားရင်လက်ထဲမှာဓာတ်ကိုပြောင်းပြန်လှန်ပြီးသူ့ရဲ့ဝမ်ဘိုက်ကိုစိုက်သွင်းလိုက်ပါတော့တယ်။ဟူရန်ကထိတ်လန့်တလွန်သွားတယ်။သူဟာနောက်ကိုတလန့်ချင်းဆုတ်သွားတယ်။ဝူလင်ဖုန်းကအန်ကိုတင်းတင်းကျိတ်ကရှေ့ကိုတလန့်ချင်းတိုးသွားတယ်။မေဆန်းလင်းကရုတ်တရက်လှမ်းထားလိုက်တယ်။သူ့ကိုလွှတ်လိုက်ပါ။ဝူလင်ဖုန်းကကြောင်အန်းဖြင့်မေဆန်းလင်းကိုလှည့်ချလိုက်တယ်။သူတို့အထဲမှာသူ့ဟာမတရားမှုများများဆဆမလုပ်တဲ့အတွက်သူ့ကိုခွင့်လွှတ်လိုက်ပါကွာ။ဝူလင်ဖုန်းကဆက်မလိုက်တော့ပဲခြေလှမ်းကိုရပ်တန့်လိုက်ပါတော့တယ်။နှင်းများကတပွဲပွဲကျနေတယ်။ချမ်းအန်းမျိုးတစ်ခုလုံးကငွေရောင်တွေချဲသထားသလိုဖွဲ့ဖွဲ့လုံနေတယ်။မနဲ့နှင်းပွဲတွေရပ်တန့်သွားပြီဖြစ်ပါတယ်။ကောင်းငင်ပေါ်မှာတိမ်တိုက်တိမ်လေးတွေကတဖြည်းဖြည်းကင်းရှင်းသွားပြီဖြစ်လို့အနေငယ်လင်းလာတာကိုတွေ့ရတယ်။ရောက်ဘက်လမ်းမပေါ်မှာမြင်းလဲတစ်စီးကခြံဝန်းထဲကိုဝင်လာပြီးတော့လမ်းဘေးမှာရှက်ထားတယ်။မြင်းလဲမောင်သမားလောက်ဝန်းကခြံပြီးတော့တုန်ခါနေတဲ့မြင်းကိုဆွဲယူလိုက်ပြီးမှမြင်းလဲမှာတက်လိုက်ပါတယ်။မြင်းဟာတစ်ချက်ဟီလိုက်ရဗစက်မှအကုန်းငွေတွေကအဆက်မပြတ်ထွက်နေတယ်။မြင်းလဲမောင်သမားလောက်ဝန်းကကောင်းငင်ပေါ်ကိုမော့ချစ်လိုက်တယ်။တချို့နေရာများမှာတိမ်တိုက်တွေကင်းစင်သွားပြီးကောင်းကင်ကိုမြင်တွေ့နေရပဲ။အဲနောက်မြေပေါ်မှာထူထပ်စွာကျနေတဲ့နှင်းတွေကိုကြည့်ကခေါင်းခါရှက်လိုက်တယ်။မင်းညာကကြားတဲ့နှင်းဟာအခုနဲ့မှအများဆုံးပဲဖြစ်ရမယ်လို့ညှဉ်းညူလိုက်တယ်။ချမ်းစိတ်တဲ့လေးတစ်ချက်ဝေးရန်လိုက်လို့လောက်ဝမ်းဟာချက်သိမ်းထလာပြီးအင်ဂျီကော်လန်ကိုဆွဲတင်လိုက်ပြီးတော့နားနှစ်ဖက်ကိုကောက်ွယ်ထားလိုက်တယ်။သူကလက်နှစ်ဖက်ကိုအင်ဂျီအိတ်ထဲကိုထည့်ထားပြီးလမ်းတစ်လျှောက်မျှော်ကြည့်လိုက်တယ်။လမ်းပေါ်မှာလူတစ်စုံတစ်ယောက်မှမတွေ့ရဘူး။လောက်ဝမ်းကမဲပြုံးပြုံးလိုက်တယ်။တော်ကြအားလုံးလာတဲ့အခါဒီလောက်ချောတဲ့လမ်းကိုလှေမစီပဲသွားလို့မရဘူး။ငါတို့ပတ်စံရအောင်မှာပဲ။သူဟာမြင်းလဲပေါ်ကိုတက်လိုက်ပြီးတော့မောင်းနေသွားရာလမ်းရဲ့အလဲပိုင်းကိုရောက်ရှိသွားတယ်။သူဟာအိမ်တိုင်ရှိကိုရောက်သွားတဲ့အခါလူငယ်တစ်ယောက်ကအိမ်ရှိမှာစုပုံနေတဲ့နှင်းများကိုဖယ်ရှားတန့်ရှင်းနေတာကိုတွေ့ရတယ်။ထိုလူငယ်မှာတောက်တူမရလိုက်ပြီးလှုပ်ပေးနေတဲ့လူငယ်တစ်ယောက်ဖြစ်တာကိုသိလိုက်ရှာတယ်။ဟေးရှောင်းဝမင်းကိုမတွေ့ရအတော်ကြာပြီကွာ။မင်းကဆရာကြီးရင်းရဲ့အိမ်ကိုရောက်နေတာ哦မင်းဒီမှာရှိမှန်းသိရင်ဖေးရိုက်ဖို့ငါလာခေါ်သေးတယ်ကွာရှောင်းဦးဆိုသူကအသက်15နှစ်ခန့်သာရှိတဲ့လူငယ်တစ်ယောက်ဖြစ်ပါတယ်သူ့ကိုယ်ပေါ်မှာဟောင်းနှံ့နေတဲ့ဂုံးကပ်အင်ဂျီကိုဝတ်ဆင်ထားပေမဲ့ချမ်းတဲ့ရိုက်ရောင်ကိုမတွေ့ရ哦ဦးလေးဝမ်းပါလားကျွန်တော်ဖေးမရိုက်နိုင်ဘူးဗျလောက်ဝမ်းကရှည်မောလိုက်တယ်ဘာဖြစ်လို့လဲကျွန်တော်မအားလို့ပါမင်းကမအားရောင်ညဘက်မှာအလုံးလုံးနေလို့လားမဟုတ်ပါဦးလေးဝမ်းညညမှာအမကြီးအာလန်ကကျွန်တော်ကိုစာသင်ပေးလို့ပါ။လောက်ဝမ်းကရှည်မောလိုက်တယ်။ကြည်စံမင်းကအခုမှစာရဖတ်လို့ဗါလေစောင့်မေးပွဲဝင်ဖြစ်မလို့လား။မဟုတ်ပါဦးလေးဝမ်း။အရင်နှုန်းကဆိုရင်ကျွန်တော်တို့စည်ရဲသားတွေကအလုံးလုံးပဲထမင်းစားမယ်ဒါပဲသိတယ်။ဒါပေမဲ့မမအာလန်နဲ့တွေ့တဲ့အခါမှာကျွန်တော်အတွေးခေါ်ပြောင်းလဲသွားပြီဗျ။အောင်မင်းအခုစကားပြောပုံကလေးတန်တွေတောင်ပြောင်းနေပါလား။ဆိုပါဦး။အာလန်ကမင်းကိုဘာတွေပြောတယ်လဲ။မမအာလန်ကပြောတယ်။စင်ရဲသားဆိုတာလည်းလူပါပဲ။သူများကလုံနိုင်တဲ့အလုပ်ကိုကျုပ်ကဘာဖြစ်လို့မလုပ်နိုင်ရမှာလဲတဲ့။နောက်ပြီးစာဖတ်တိုင်ရင်ဘ ഹു တုတကျွဲဝတယ်လို့ပြောတယ်။ထားပါတော့လေ။မင်းကအခုအသက်15နှစ်တောင်ရှိပြီပဲ။စာသင်တတ်ပါမလားကွာ
ပထမဆုံးကတော့ကျွန်တော်လည်းဒီလိုပဲပြောလိုက်တာပေါ့။ "तू อ่ะဘာပြောတယ်မှတ်လဲ။ तू อ่ะဘာပြောလဲ။မမအာလန်းကပြောတယ်။ရှေ့ရှေ့တုန်းကပညာရှိတယောက်ဟာအသက်20ကျော်မှစကိုစပြီးဖတ်တာ။နောက်တော့ပညာရှင်ဖြစ်ပြီးဘယင်းကတော့သူ့စီကအကြံတောင်းရတဲ့တဲ့။ငါမင်းကိုမငင်းတော့ပါဘူးကွာ။အာလန်းကလက်မှုပညာတော်တယ်လို့သိခဲ့ရတယ်။အခုတော့သူကစားတတ်ပေးတတ်တယောက်ဆိုတာသိရတော့လေးစားပါတယ်ကွာ။ဟုတ်တယ်ဗျ။မမအာလန်းကဘာမဆိုသိတာပဲ။သူ့ချက်တဲ့ဟင်းကိုဦးလေးဝဲမစားဘူးလို့ပါ။ကျွန်တော်ဖြစ်ရှာလဲသွားတာပဲ။လောင်ဝန်းကခေါင်းညိတ်ပြီးတော့တက်ပြင်းတစ်ချက်ချလိုက်တယ်။ဟုတ်တယ်။သူကမျက်မမြင်ဖြစ်နေလို့သာပေါ့။တကယ်လို့သာမျက်လုံးများမြင်နိုင်မယ်ဆိုရင်။ရှောင်းဝေးရှောင်းဝေး။အိမ်ထဲမှာခေါ်တန်ကြလို့တပြက်စီးချပြီးလောင်ဝန်းကိုခေါင်းညိတ်ပြီးနှုတ်ဆက်ကအိမ်ထဲကိုပြေးဝင်သွားပါတယ်။အိမ်ခန်းထဲမှာမိဖို့မမိခိုးတွေကတကယ်လုံးကိုနှွေးထွေးစေတယ်။ဘရင်ပေါင်နီးမှမိန်းကလေးတယောက်ကရှက်နေတယ်။အဲ့ဒီမိန်းကလေးကမျက်လုံးမြင်မြင်ပေမဲ့ရုပ်ရည်ကြော့ရှင်းနေတယ်။သူမကရှောင်းဦးဝင်လာတဲ့ခြေတံကိုကြားလိုက်ရနဲ့။ဘလို့လဲ။ဒီလောက်စောစောဂုံးကအင်ချီကိုဒီမှာထားခဲ့ရသလား။တော်ကြအေးမရင်ဘလို့လုပ်မလဲ။သူမကပြောရင်မှလက်ထဲမှာဂုံးကအင်ချီကိုလှမ်းပေးလိုက်ပါတယ်။အမှန်မှရှောင်းဦးကစုပ်နေတဲ့ဂုံးကအင်ချီကိုဝတ်ဆင်ထားပေမဲ့လုံးဝမချက်ပါဘူး။အခန်းထဲရောက်လာတဲ့အခါမိဖို့မမိရဲ့အဖူရှင်ကြောင့်နှစ်ဖူးပေါ်မှာချွေးများပဲစွန့်လာတယ်။သူကဘာမှပြတ်မပြောပဲမိန်းကလေးကလှမ်းပေးလာတဲ့ဂုံးကအင်ဂျီကိုဝတ်ဆင်လိုက်ပါတယ်။မမအာလန်းတခင်မကြီးကတပတ်ကပြန်လာမယ်လို့ကြားတယ်။ဒါဖြင့်သူပြန်မရောက်လာခင်မမတို့အချုပ်ခန်းလေးကဖွားဖွားဖန်းကိုတွားကြည့်ရအောင်။ဖွားဖွားဖန်းမရှိတော့ဘူး။သူမရှိတော့ဟုတ်လား။ဟုတ်တယ်။တနေ့ကပဲအချုပ်ခန်းတာဝန်ကျတဲ့အဖိုးကြီးကိုတွေ့လို့သူကဖွားဖွားဖန်းကိုလွတ်လိုက်ပြီလို့ပြောလိုက်တယ်။ဖွားဖွားဖန်းကတော်တော်အိုနေပြီ။သူကိုလွတ်လိုက်တော့ရောသူပဲနေအောင်သွားနေရမှာလေသူအခုလိုဖြစ်တာမမလုံးဝစိတ်မကောင်းကွယ်သူတို့အာနာသားတွေရာဆင်းရဲသားတွေကိုပဲနှိပ်စက်ဖမ်းဆီးကြတယ်တကယ်တကူးတမရတွေကိုတော့သူတို့ကကြောက်နေကြတယ်ရှောင်းကိုမင်းအဲ့တယ်လို့မပြောနဲ့တော်ကြာသူတို့ကြားသွားရင်မင်းကိုဒုက္ခပေးလိုက်မယ်ကျွန်တော်မကြောက်ပါဘူးကျွန်တော်ကသာတိုင်းပညာတတ်ရင်တော့ဒီလိုမတရားလုပ်နေတဲ့လူတွေကိုရှင်းပြလိုက်မှာပဲကဲကဲဒေါသတိတ်မကြည့်နဲ့မင်းလဲစာကိုကောင်းကောင်းကြိုးစားရင်တနေ့ကြီးပွားလာမှာပါဟုတ်ကဲ့မမကျွန်တော်စူးစမ်းပါမယ်ဒီလိုမှပေါ့ငါမောင်ရဲ့ရှောင်းဦးကလက်မဘက်ကိုထွက်လာပြန်တယ်ချထားတဲ့ဓမြစည်းကိုကောက်ယူပြီးတော့နှင်းတွေကိုလှည့်နေစဉ်ရင်းနဲ့တစည်းကသူ့ရှေ့မှာရက်တန်သွားတယ်ရှောင်းဦးကအံ့ဩစွာဖြင့်မောကျင်လိုက်တဲ့အခါအလုံးလှပချောမောတဲ့မိန်းကလေးတစ်ယောက်ဟာအိမ်ပေါ်လေးယောက်ချန်ရံပြီးတော့ရင်းလဲပေါ်မှာဆင်းလာတာကိုတွေ့လိုက်ရှာတယ်ရှောင်းဦးကကြောင်အန်းဖြစ်နေစဉ်မိန်းကလေးကသူ့ကိုပြုံးပြလိုက်တယ်ဒီအိမ်ဟာဆရာကြီးရင်းရဲ့အိမ်ဟုတ်သလားဟုတ်ဟုတ်ပါတယ်။ဒါဖြစ်ရဲ့အာလန်းဆိုတဲ့မိန်းကလေးတယောက်ဒီမှာရှိပါသလား။ဟုတ်ကဲ့ရှိရှိပါတယ်။ကျွန်မမေးတဲ့အာလန်းကမျက်မမြင်တယောက်ပါ။ဟုတ်ပါတယ်။မမအာလန်းကမျက်မမြင်တယောက်ပါ။ဒါဖြင့်ကျေးဇူးပြုပြီးသွားပြောလိုက်ပါ။စုပိချင်းကသူ့ကိုတွေ့ချင်ပါတယ်လို့ရှောင်းဦးကခေါင်းတငိမ့်ငိမ့်ဖြင့်အိမ်ငန်းထဲကိုပြေးဝင်သွားတယ်။အာလန်းကမျက်မှောင်ကျုပ်သွားတယ်။သူမကရှောင်းဦးကိုအပြစ်တင်သောလေးတန်နဲ့မင်းကမမကိုလာမမေးပဲဘာဖြစ်လို့ရှိတယ်လို့ပြောလိုက်ရလဲဘာဖြစ်လို့လဲမမဒီအမျိုးသမီးကြီးရတာစိတ်ကောင်းစေတနာကောင်းရှိပုံရှာတယ်ဘာပဲဖြစ်ဖြစ်မမသူ့ကိုမတွေ့ချင်ထိုစမှာပဲစုပိချင်းကအခန်းဝကိုရောက်ရှိလာပြီဖြစ်ပါတယ်အာလန်ဘာဖြစ်လို့ငါ့ကိုမတွေ့ချင်ရလဲအာလန်ခေါင်းငုတ်သွားတယ်ညီကငါ့ကိုအထင်လွဲနေတယ်ဆိုတာငါသိပါတယ်ဒါကြောင့်လဲညီကိုမရရအောင်ရှာပြီးတော့လိုက်လာခဲ့တာပေါ့ဒါရီမပြောပါနဲ့တော့ရှင်ပြီးခဲ့တာတွေလည်းပြီးခဲ့ပါပြီဘယ်ရပြီးရမှာလဲအခုမှစတော့ရှိသေးတယ်ဒီမှာအလန်အကိုကြီးဝူးလင်ဖုန်းကညီကိုနေနဲ့လိုက်ရှာနေတယ်ဆိုတာညီသိရလားရှင်သူကျမကိုလိုက်ရှာနေဟုတ်လားဟုတ်တယ်သူဟာငါးစီရောက်လာတာကလည်းညီအချောင်းကိုစုံစမ်းချင်လို့လာခဲ့တာပဲသူနဲ့ငါအเจ้าနေဖတ်မှုရင်းနှီးခင်မနာကိုညီကအထင်လွဲပြီးထွက်သွားတာဟာအတော့မှားတယ်ဟုတ်ပါတယ်ကျမမှားသွားပါတယ်အခုလိုညီမအပေါ်အထင်လွဲမိတာခွန့်လွတ်ပါဒါရီပြောမနေပါနဲ့တော့အာလန်အကိုကြီးဝူးလင်ဖုန်းကညီကိုဘယ်မှာမှလိုက်ရှာလို့မတွေ့လို့ဘလောက်စိတ်ဆင်းရဲနေတယ်လဲဆိုတာညီစဉ်းစားမိရလားဟုတ်ကဲ့ကျမမှားသွားပါတယ်အခုသူဘယ်မှာရှိတယ်လဲဟင်သူမကြခင်ဒီကိုရောက်လာလိမ့်မယ်လို့တတင်းကြတယ်နောက်ပြီးတော့ညီဒီမှာရှိတယ်လို့သိရတဲ့အတွက်ငါကလွတ်လွတ်ပြီးတော့သူ့ကိုအကြောင်းကြားခိုင်းလိုက်ပါမယ်အော်ညီမရေညီမကိုကျမဘလို့ပြောမှန်းတော့မသိတော့ပါဘူးကွယ်လောကပေါ်မှာတချို့ကိစ္စရက်တွေကထူးခြားစွာတိုက်ဆိုင်နေမှာဟုတ်ပါလားစူပီချင်းကဝူးလင်ဖုန်းကိုလိုက်လံရှာဖွေရန်အစီအစဉ်ပြုလုပ်နေစမှာပဲဝူးလင်ဖုန်းတယောက်တိုက်ဆိုင်ဆိုင်ချမ်းအမ်းမျိုးကိုရောက်ရှိလာပါတယ်
စူပီချင်းရဲ့အိမ်ပေါ်များမှတဆင်အာလန်ရဲ့တည်ငုံရှာရှိလိုက်တဲ့အခါဦးလင်ဖုံးကခီးရောက်မဆိုင်အာလန်နေထိုင်တဲ့ဆရာကြီးရင်းရဲ့နေအိမ်ကိုရောက်ရှိလာတယ်။သူကဆရာကြီးရင်းရဲ့ခရီးရှိကိုရောက်လာတဲ့အခါသူ့ရင်ထဲမှာတထိတ်ထိတ်ခေါ်နေတယ်။အာလန်နဲ့တွေ့ရမှာကိုလည်းရှင်ထဲမှာဝမ်းသာပီတိဖြစ်နေတယ်။သူကတကားရှိမှရက်တန်လိုက်ပြီးတော့တုံရင်သောလက်ဖြင့်တကားခေါက်လိုက်တယ်။တကားပွင့်သွားတယ်။လူငယ်တယောက်ထွက်လာပြီးလင်ဦးလင်ဖုံးကိုခြေဆုံးကောင်းဆုံးအကဲခတ်ကြည့်လိုက်ပါတယ်။ဘသူ့ကိုတွေ့ကြလို့လဲ။အာလန်ကိုတွေ့ကြလို့ပါ။ရှောင်းဦးကမျက်လုံးပြူးကျက်သွားတယ်။ခမရကဦးလင်ဖုံးမဟုတ်လား။ဟုတ်ပါရဲ့ကျောင်းနမယ်ဝူလင်ဖုန်းလို့ခေါ်တယ်ကြွပါခင်ဗျာအခန်းထဲမှာခဏထိုင်ပါအာလန်ပင်ပါလေကျုပ်ရောက်တဲ့အကြောင်းတွားပြောပေးပါလားဗျာဟုတ်ကဲ့မမအာလန်အပြင်ကိုထွက်သွားပါတယ်ခဏလေးဆောင်ပါသူပြန်လာပါလိမ့်မယ်သူဘယ်ကိုသွားလဲဗျာမသိဘူးသူကဘသူနဲ့လိုက်သွားလဲစူပိချင်းဆိုတဲ့မိန်းကလေးနောက်ကိုလိုက်သွားတယ်ဟုတ်လားသူတို့ဘယ်ကိုသွားမယ်ဆိုတာရောမသိဘူးလားသူတို့ပြောဆိုနေကြတဲ့အတန်ကြားတာတော့ခင်ဗျားကိုလိုက်ရှာဖို့လူလွတ်မဲတဲ့နောက်ပြီးမမအာလန်ကိုမျက်စိကုဖို့တမားတို့တယောက်စီကိုလည်းတွားအောင်မယ်လို့ပြောတန်ကြားတယ်။ဝူလင်ဖုံမျက်မှောင်ကျုပ်သွားတယ်။ဓာဖြစ်ကျုပ်မျိုးပြင်ကိုတွားပြီးသူတို့ကိုလိုက်ရှာလိုက်အောင်မယ်။သူတို့ပြန်ရောက်လာရင်ဘဲမှမတွားပါနဲ့လို့ကျုပ်မာတဲ့အကြောင်းပြောပြလိုက်ပါ။ဟုတ်ကဲ့ပြောလိုက်ပါမယ်။လူငယ်တယောက်ကချမ်းအမျိုးရဲ့တကားမှဖြတ်ကျော်ကမျိုးပြင်ဘက်ကိုဥတီပြီးတော့ရှောက်သွားလိုက်ပါတယ်။ချမ်းအမျိုးတကားရှိရာကိုလူငယ်တယောက်ကလည်းဥတီပြီးရှောက်လာတယ်။သူတို့နှစ်ယောက်မျက်နှာချင်းဆိုင်ဖြင့်ရှောက်လာကြရတော့အုပ်တစ်ခုကိုရောက်ရှိလာတဲ့အခါရင်ဆိုင်တွေ့ဆုံသွားကြတယ်။ဟင်အကိုကြီးဟာညီလေးပါလားစင်းကျဲနဲ့ဝူလင်ဖုန်းလို့ဖြစ်ပါတယ်။ဟေးငါညီမင်းခြံချင်းကိုရှာလို့တွေ့ပြီလား။မတွေ့သေးဘူး။ကျတော့စိတ်သက်ကြလာပြီဗျာ။မင်းရောအာလန်းကိုတွေ့ပြီလား။တွေ့ပြီလို့လဲဆိုနိုင်တယ်။မတွေ့သေးဘူးလို့လဲပြောနိုင်တယ်။မင်းစကားကဘလို့လဲကွာ။ဝူလင်ဖုန်းကမချီပြုံးပြုံးလိုက်ပြီးအဖြစ်ပြက်အားလုံးကိုပြောပြလိုက်တယ်။ထိုစမှာပဲလူလေးယောက်ဟာခလလန်းမှာညာဘက်လမ်းကိုချိုးကွစ်သွားတာကိုတွေ့မြင်လိုက်ရတယ်။ဟိုမှာကြည့်စမ်း။ဝူလင်ဖုန်းကလှမ်းကြည့်လိုက်တယ်။ထိုလူတွေကကျင်းလာဝီတို့လူစုဖြစ်မှန်းသိလိုက်တယ်။သူကထိတ်ထိတ်ပြက်ပြက်ဖြစ်သွားတယ်။ဟင်?ကျင်းလာဝီတို့လူစုပါလား။ဘာလာရှောက်ကြအောင်လဲမသိဘူး။မဟုတ်မှလည်းရောသူတို့ဟာရှောင်းလင်ချောင်းကိုသွားပြီးတော့ဒုက္ခပေးမလို့နေတူတယ်။ကဲအကိုကြီး။ရှောင်းလင်ချောင်းမှာစွန့်ချီကျုံတယောက်ရှိပေမဲ့သူတို့ကိုနိုင်လိမ့်မယ်မထင်ဘူး။သူတို့သွားကုန်မှာဖြစ်မယ်။ဘာပဲဖြစ်ဖြစ်ကျုပ်တို့လိုက်သွားကြရင်ကောင်းမယ်။ပပလေဝန်းကကျုပ်တို့အပေါ်မှာကျေးဇူးအများကြီးရှိတယ်။အဲ့တော့ကျုပ်တို့ကကျေးဇူးဆက်တဲ့အနေနဲ့ရှောင်းလင်ကျောင်းရဲ့ဂုဏ်သိက္ခာကိုလောကတစ်ခုလုံးရှက်ရှက်တောက်ကြော်ကြလာအောင်ဝင်ပြီးကုညီမှတင့်လျော်မယ်ထင်တယ်။ဟုတ်တယ်အကိုကြီး။ဘာပဲဖြစ်ဖြစ်ကျင်းလာဝီတို့ကိုအပြတ်မနိုင်မချင်းသူတို့ကဒုက္ခလာပေးနေုံမှာပဲ။သူတို့ကအတန်ကြာရှောက်လာတဲ့အခါလမ်းစုံခွာတစ်ခုကိုရောက်ရှိလာတယ်။ဝူလင်ဖုန်းကမျက်မှောင်ကျုပ်သွားတယ်။သူကခြေလက်ရက်တန်လိုက်ပြီးတော့ငါ့ညီတို့ဘယ်လမ်းကသွားကြမလဲ။စင်းကျဲကတေးချစွာအကဲခတ်ကြည့်လိုက်တယ်။ခတ်တာပဲဗျာ။သူတို့ဘယ်လန်းကရှောက်သွားမှလည်းမသိဘူး။ဒါဖြင့်ငါညီကတလန်းသွားအကူကတလန်းသွားမယ်မကောင်းလား။မဖြစ်ဘူးထင်တယ်။ဒီလန်းတွေကိုကျုပ်တို့မှမကြွမ်းမဲ့ဒေါ်ချာသွားလေဝေးလေဖြစ်နေမှာပေါ့။ဒါဖြင့်တို့အတူတူညာဘက်လန်းကသွားမယ်။ကောင်းတာပဲ။သူတို့နှစ်ယောက်ဟာညာဘက်လန်းကိုချိုးပြီးဝင်သွားတယ်။သူတို့အမတ်မထေရွေးချယ်လိုက်တဲ့လမ်းမှာမှန်ကန်နေတယ်။သူတို့အတန်ကြာရှောက်လာတာနဲ့ဒါရချင်းထိတွေ့တဲ့ထွက်ပေါ်လာတဲ့အတန်တွေကိုကြားလိုက်ရှာတယ်။သူတို့ကတယောက်မျက်နှာတယောက်ချီကလှိမြန်စွာပြေးလွှားသွားကြတယ်။သူတို့ဟာတောအုပ်တစ်ခုကိုဖျက်ချော်လိုက်တဲ့အခါအလုံးကျဲပြန်းတဲ့မြေပြင်တစ်ခုကိုတွေ့မြင်ရတယ်။အဲ့ဒီနေရာမှာဖုံးတော်ချီတွေကမြေပြင်ပေါ်မှာတမြင်ခွေထိုင်နေကြတာကိုတွေ့ရတယ်။ချင်းပင်းစီတို့အုပ်စုမှာလည်းတမြင်ခွေထိုင်နေတာကိုတွေ့ရတယ်။မြေကွက်လက်အလယ်မှာလူနှစ်ယောက်ဓာချင်းရှင်နေတာကိုတွေ့ရတယ်။သူတို့ဟာအနီးကိုရောက်ရှိသွားတဲ့အခါစိုးချီကျော်နဲ့ချင်းပင်းစီတို့ရှင်ပြိုင်တိုက်ခိုက်နေတာကိုတွေ့လိုက်ရတယ်။သူတို့နှစ်ယောက်ဟာအသာရချင်းကပ်သွားပြီးတော့တပည့်တပည့်ရဲ့အကိုင်းပေါ်ကိုတက်ထိုင်ကအခြေအနေကိုကြည့်နေတယ်။ယခုပြိုင်ပွဲမှာဆုံးချေကျွန်းကရှောင်းလင်းကျောင်းရဲ့ကိုစားချင်းပိစီနဲ့ရှင်ပြိုင်နေခြင်းဖြစ်တာကိုနားလည်လိုက်ပါတယ်။မြေကွက်လက်ရဲ့ညာဘက်မှာတော့နေအေးရက်ကတိုင်းအခြေကဲတို့နေရာယူပြီးထိုင်နေကြတယ်။မြေကွက်လက်ရဲ့ဝဲရမှာချင်းပိစီနဲ့ချင်းထီမင်းတို့ထိုင်နေတာကိုတွေ့ရတယ်။စင်းကျဲကပြုံးမိလိုက်တယ်။ဒီနေရာမှာအဖြူရောင်တိုင်းသမားများတာမကအမဲရောင်တိုင်းသမားများပါစုရုံးရောက်ရှိနေတာကိုတွေ့မြင်ရတယ်။ရှောင်းလင်းဖုံးတော်ကြီးတွေကစုံချီကျုံပေါ်အတော်အားထားနေတာကိုလည်းတွေ့ရတယ်။စုံချီကျုံကသာသူတို့ကိုနိုင်လိုက်မယ်ဆိုရင်ရှောင်းလင်းကျောင်းရဲ့မိမိနဲ့နမိတ်ဟာပြန်လည်ထုံးပြောင်လာမှသိကြတယ်။ဟုတ်တယ်။စုံချီကျုံနိုင်ပါစေလို့ဆုတောင်းပါတယ်။သူတို့ဟာဒီလိုစိတ်ဝင်စားစွာနဲ့ကြီးစုနေစဉ်ဘုံကနေအတန်ကိုကြားလိုက်ရလို့ထိတ်လန့်စွာငုံကြည့်လိုက်ရ။ချင်းပေးစီရနောက်ကို
ချေလန်းသုံးလန်းခံဆုတ်သွားတာကိုတွေ့လိုက်ရှာပါတယ်။ရုပ်တရက်လက်ကောက်တန်တွေဩဘာတန်တွေစုညံစွာထွက်ပေါ်လာတယ်။ဆုံးချီကျုံဟာကျင်းပေစီကိုတိုက်ခွတ်တစ်ခွတ်ဖြင့်အနားရလိုက်ခြင်းဖြစ်ပါတယ်။ကျင်းပေစီမျက်နှာတစ်ခုလုံးနှီးရဲနေတယ်။ဒါပေမဲ့သူဟာတိုင်းသမားတစ်ယောက်ပိသားစွာဖြင့်အရှုံးကိုဝန်ခံပြီးနောက်ကိုဆုတ်သွားတယ်။အခုရှောင်းလင်းကျောင်းကဆုံးချီကျုံဟာတိဘက်ပညာရှင်တစ်ယောက်ကိုအနားရရှိလိုက်ပါပြီခင်ဗျာ။တကယ်လို့များဆုံးချီကျုံဟာနောက်ထပ်တပွဲနိုင်မယ်ဆိုရင်ရှောင်းလင်းကျောင်းဘက်ကအနားရရှိတယ်လို့ဆုံးဖြတ်ရမှာဖြစ်ပါတယ်။ကဲခင်ဗျားတို့ဘက်ကဘသူကပြန်ကျင်သေးလဲဆိုတာဒီနေရာကိုကြောက်ရောက်ရန်ဖိတ်ခေါ်ပါတယ်။ကျွတ်နမေကမီတိုးပို့စုပါ။ခင်ဗျားတို့ရှောင်းလင်းကျောင်းရဲ့တိုင်းပညာကိုရှင်ပြိုင်မှုအသင့်ရှိနေတယ်။တစ်ပင်ပေါ်မှာထိုင်ကြည့်နေတဲ့စင်ကြဲကထိတ်လန့်သွားတယ်။သူဟာမီတိုးပို့စုနဲ့တစ်ချိန်မှရင်မဆိုင်ဘူးပါဘူး။ဒါပေမဲ့ချင်းပေစီကမီတိုးပို့စုကိုနောက်ချန်ပြီးရှင်ပြိုင်ရန်စီစဉ်ထားခြင်းကမီတိုးပို့စုကသူတို့ထက်တိုင်းပညာအဆင့်မြင့်ရမယ်လို့ယူဆမိတယ်။ထို့စမှာပင်ဆုံးချီကျွန်တို့ကစတင်ပြီးရှင်ပြိုင်ကြတယ်။မီတိုးပုစုကဓာတ်ကိုအသုံးမပြုဘဲလဝါနှစ်ဖက်နဲ့သာရှင်ပြိုင်နေတယ်။ဆုံးချီကျုံကလည်းဓာတ်ကိုတင်းဆက်လိုက်ပြီးသူ့ရဲ့လဝါနှစ်ဖက်နဲ့ရှင်ပြိုင်ပါတယ်။မီတိုးပုစုရဲ့တိုင်းခွက်တွေကထူးခြားနေတာကိုတွေ့ရှိရပြီးသူ့ရဲ့ခန္ဓာကိုလှုပ်ရှားဟန်ကလည်းအလွန်လျင်မြန်ပြီးတော့ခက်မှန်းရံပဲခတ်တယ်။သူဟာဆုံးချီကျုံရဲ့ညာဘက်ကိုတိုက်ခိုက်မယ်လို့ထင်ပေမဲ့သူ့ရဲ့လဝါဟာလက်တော်မှာပင်လမ်းကြောင်းပြောင်းသွားတယ်။ဆုံးချီကျုံကအလွန်တတိထားပြီးတိုက်ခိုက်နေရမှတဖြည်းဖြည်းနောက်ကိုဆုတ်လာရှာတယ်။သူဟာလင်ဝန်းအဖို့အထံမှာတိုင်းခွက်တွေကိုအသုံးပြုတိုက်ခိုက်နေတာဖြစ်ပေမဲ့မီတိုပုစုရဲ့ခြေလှမ်းများမှာအတော်လေးဝန်းဆန်းကျင်နေလို့သူ့ရဲ့ပညာများဟာအစွမ်းမပြနိုင်ပဲဖြစ်နေတယ်။တိုင်းခွက်ဆယ်ခွက်များရှင်ပြန်လိုက်တဲ့အခါဆုံးချီကျုံရဲ့နှစ်ဖူးပေါ်မှာချွေးတွေမြေပေါ်ကျလာတယ်။သူဟာတိုက်ခိုက်ရင်ထိတ်လန့်တုန်လှုပ်လာတယ်။ကြောင်ရွတ်သောစိတ်တွေကလည်းတဖြည်းဖြည်းပေါ်ပေါက်လာတယ်။စင်းကျင်ဟာခြေနေမဟန်မန်းတိလိုက်လို့စိတ်ထဲမှာမယိုးမယွဖြစ်လာတယ်။ဝူလင်ဖုန်းကလည်းဆုံးချီကျုံအတွက်စိုးရင်လာတယ်။ဝိုင်းအောင်ကြည့်နေကြတဲ့အဖြူရောင်တိုင်းသမားများနဲ့အမင်းရောင်တိုင်းသမားတို့ကစကားမပြောနိုင်ပဲရင်တထိတ်ထိတ်ဖြစ်နေကြတယ်။စင်းကျဲကစိုးရင်ကြီးစွာဖြင့်ကြည့်နေစဉ်မီတိုပုစုရဲ့လက်သေးကဆုံးချီကျုံရဲ့ပခုံးကိုထိမှန်သွားတယ်။ဆုံးချီကျုံကနောက်ကိုရိမ့်ရိမ့်မသွားစေရင်အန်ကိုတင်းတင်းကျပ်ကတောက်ခံထားလိုက်ပါတယ်။ဒါပေမဲ့သူ့ရဲ့ခန္ဓာကိုယ်ကတစ်ချက်ရိမ့်ရိမ့်သွားတာဖြစ်ပေမဲ့ခြေလှမ်းတွေကရိမ့်ရိမ့်သွားခြင်းမရှိဘူး။မီတိုပုစုကဆုံးချီကျုံတောက်ခံထားတာကိုတွေ့ရှိရလို့မေးပြုံးပြောလိုက်တယ်။မင်းကဒီလိုသားနဲ့သေဖို့သာပြင်ပြီးတော့သူဟာပြောရင်အတွင်းအကိုစုစည်းကဖိပြီးတော့တိုက်ခိုင်းလိုက်ပါတော့တယ်။စင်းကျဲကမီတိုပိုးစုရဲ့လှုပ်ရှားမှုကြည့်လိုက်ပြီးတော့လင်ဝမ်းဖို့ရဲ့စကားကိုတတိယလာတယ်။အခုကြည့်ခမည်းဆောင်ထဲမှာပါတယ်သူတို့ကိုဖော့ပညာမှာအခုမီတိုပိုးစုကထက်ထက်မြက်မြက်သုံးနေအောင်တွေ့တယ်မဟုတ်လား။ဟုတ်တယ်ကွာ။ဒါကြောင့်သူ့ရဲ့တိုင်းခွာကဒါလောက်မထက်မြက်ပဲ။ဒါကြောင့်ဆုံးချီကျုံကိုအနိုင်ရတယ်လဲဆိုတာကျုပ်ကအံ့ဩနေတာ။အခုတိုင်းသာဆိုရင်ဆုံးချီကျုံရှုံးလိုက်မယ်ထင်တယ်။ဆုံးချီကျုံကကြောက်စိတ်ဝင်နေလို့အခုလိုဖြစ်ရတယ်လို့ကြောက်ထင်တယ်။အကူကြီးပြောတာဟုတ်တယ်။သူကသာကြောက်စိတ်မရှိပဲအတင်းဝင်တိုက်ခိုင်းတော့မီတိုပိုးစုခြေခွက်မှားပြီးရှုံးသွားနိုင်တယ်။ဟုတ်တယ်။ခတ်တာကဆုံးချီကျုံကအခုလိုကြောက်နေရင်မီတိုပိုးစုကအနိုင်ရသွားမှာပဲ။မီတိုပိုးစုကအနိုင်ရသွားရင်ရှောင်းလင်းကျောင်းကဘယ်တော့မှနလန်ထူနိုင်တော့မှာမဟုတ်ဘူး။သူကပြောရင်အကြံတစ်ခုရှာလာတယ်။အကြံရရှိလိုက်တာနဲ့မဆိုင်မတွာပဲတပင့်ပေါ်မှာခုံဆင်းလိုက်တယ်။မင်းဘာလို့မလို့လဲ။စင်းကျဲကသူ့စကားကိုမကြားသလိုရှေ့ကိုတိုးသွားပြလိုက်တယ်။ဟေ့တစ်ချိန်လုံးကရှောင်းလင်းကျောင်းရဲ့ခုနှစ်ချိန်မြောက်ကျောင်းတိုင်ဆရာတော်ဝူရင်းဟာကြီးနံတောင်ထိပ်ပေါ်မှာသူ့ရဲ့ဓားခွက်နဲ့ရှမ်းရှမ်းတောင်ကြော်ကြားနေတဲ့တိုင်းသမား21ယောက်ကိုအနိုင်ရရှိခဲ့တာတိုင်းလောကတစ်ခုလုံးမှာကြော်ကြားနေပြခမည်းကဘာဖြစ်လို့ကိုယ့်ပညာကိုမယုံကြည်ပဲကြောက်နေရလဲဒီမှာဆုံးချီကျောင်းရှောင်းလင်းကျောင်းရဲ့နာမည်ကိုခမည်းကြောင့်ကြာမသွားစေချင်ကွာသူ့ရဲ့တန်ဟာတောတောင်တစ်ခုလုံးဟင်းထွက်သွားတယ်ဆုံးချီကျုံကအဲ့ဒီစကားကိုကြားလိုက်ရတဲ့အခါသူ့ရဲ့ဥကောင်းပေါ်ကိုလေးလံတဲ့တူတစ်ခုကထူးခြားလိုက်တယ်လို့ခန်းစားလိုက်ရှာတယ်။သူဟာသွေးတွေစူပွက်လာပြီးအတန်ကုန်အော်ဟစ်လိုက်တယ်။ကြုံနိုင်ရမယ်။ရှောင်းလင်းကျောင်းရဲ့ဂုံတိတ်ခါထုံးပြောင်လာစေရမယ်။သူဟာအဲ့ဒါလို့အော်ဟစ်လိုက်ပြီးနောက်လက်သီးကိုကြက်ကြက်ပေါင်းဆုပ်ထားလိုက်ပြီးလင်ဝမ်းဖို့ကတင်ချပေးလိုက်တဲ့ရှောင်းလင်းကျောင်းရဲ့ပြောက်ွယ်လွတ်လွတ်ပညာရပ်တွေကိုအသုံးပြုလိုက်ပါတယ်။သူ့ရဲ့လက်တစ်ဖက်ဟာစဝိုင်းပံမှာဝိုင်းလိုက်ပြီးတော့ကြက်ရှိနေတဲ့လက်တစ်ဖက်ဟာနဂါးမောက်ထောင်းတဲ့ပုံတံတန်းဖြင့်မီတိုပိုးစုကိုတိုက်ခိုင်းလိုက်ပါတယ်။ဘာကြောင့်မှမသိမီတိုပိုးစုရဲ့လျင်မြန်လှတဲ့ခြေလှမ်းတွေကရုတ်တရက်နှီးကွေးသွားတာတွေ့လိုက်ရှာလို့ဆုံးချီကျုံရဲ့နဂါးမောက်တံတန်းရှိတဲ့လက်ကမီတိုပိုးစုရဲ့ရှင်ဝါကိုထိုးသွင်းလိုက်ပါတော့တယ်။မီတိုပိုးစုကနောက်ကိုခြေလှမ်းသုံးလှမ်းခံဆုပ်သွားတယ်။သူ့ရဲ့မျက်နှာတစ်ခုလုံးမှလည်းသူ့ရောင်မင်းမရှိတော့ဘဲနဲ့ဖြူပဲဖြူဖြစ်သွားတယ်။သူကစကားတစ်ခုမှမပြောဘဲကျန်ရှိတဲ့လူသုံးယောက်ကိုလက်ရက်ခေါ်ပြီးခြေလမ်းကျဲကျဲနဲ့ထွက်သွားပါတော့တယ်
ဝင်းကျစ်တစ်ခုလုံးတိတ်ဆိတ်သွားတယ်။အားလုံးသောလူတွေကကြောက်အံ့ဖြစ်မှင်တက်မိနေကြတယ်။မီတိုပိုးစုတို့အတန်းဝေးဝေးရောက်သွားတော့မှရုတ်တရက်တတိယလာကဝမ်တာပီတီဖြစ်ပေါ်တဲ့အတန်းတွေတမောက်ချင်းပောက်ကွယ်သွားတယ်။ဖုံးတော်ကြီးများကဝမ်တာလွန်လို့ညိတ်များပင်စိတ်ကြနေပါတော့တယ်။အဖြူရောင်တိုင်းသမားများနဲ့အမင်းရောင်တိုင်းသမားတို့ဟာပြည်ပမှတိုင်းပညာရှင်တွေကိုအနိုင်ရရှိခဲ့တဲ့အတွက်အချင်းချင်းရန်ဖြစ်ရမှာဝင်မိလျော်ပြီးစွန့်ချီကျုံကိုဝိုင်းရံပြီးတော့ချီကျူးဩဘာပေးလိုက်ပါတော့တယ်။စွန့်ချီကျုံကမလုံမရှက်ရက်လျက်သူဟာအိမ်မက်မက်နေတယ်လို့အနိုင်ရလိုက်တာဝင်မယုံကြည်နိုင်လောက်အောင်ဖြစ်နေတယ်။နှစ်ပူပေါ်မှာချွေးတွေကမျက်နှာပေါ်ကိုစိတ်ကြပြီးရဝန်းဆောင်မှာစိတ်ကြလာတဲ့မျက်ရည်များနဲ့ရောနှောကမြေပြင်ကိုကျသွားတယ်။သူရင်ထဲမှာဝမ်းတာနေသလားဝမ်းနေနေသလားလို့ပဲဝေခွဲမရအောင်ဖြစ်နေတယ်။ဘလို့ပဲဖြစ်ဖြစ်သူ့ရဲ့ခေါင်းပေါ်မှာပြိနေတဲ့ဝင်ထွက်ဝင်ပူဟာပေါ်ပါသွားတယ်မဟုတ်ပါလား။စင်းကျဲနဲ့ဝုလင်ဖုန်းတို့ဟာစူညံနေတဲ့လူအုပ်ထဲမှာတိတ်တဆိတ်ထွက်လာခဲ့ကြတယ်။သူတို့ရဲ့ရှင်ထဲမှာလည်းဝမ်းသာပီတိဖြစ်နေတယ်။တိုင်းသမားချင်းချင်းစူးစိမှုရှိသောအင်အားကဘလောက်ထက်မြက်တလဲကိုနားလည်လိုက်တယ်။သူတို့ဟာတောင်ငုံတစ်ခုကိုရောက်ရှိလာတဲ့အခါရုတ်တရက်ချိုးလွင်သောအတန်တစ်ခုကိုကြားလိုက်ရတယ်။အခု"ကျမကိုစောင့်မောင်းရှင့်ကျမလိုက်ရှာတာမောနေပြီ။အဲ့ဒီအတန်ကိုသူကောင်းစွာမှတ်မိတယ်"အိမ်မက်ထဲမှာပဲအချိန်ချင်းကြားရောက်မိတဲ့ခြံချင်းရဲ့အတံပင်ဖြစ်ပါတယ်။သူ့ခြေကနေလှည့်လိုက်တယ်။သူ့ရှေ့မှာတကူလုံးအဖြူရောင်ဝတ်ဆင်ထားတဲ့မိန်းကလေးကရှက်နေတယ်။ခြံချင်းပင်ဖြစ်ပါတယ်။ခြံချင်းစင်ကြဲကဝမ်းတာအားရစွာဖြင့်အော်ဟစ်ခေါ်လိုက်ခြင်းဖြစ်ပါတယ်။သူဟာခြံချင်းထံကိုပြေးလွှားသွားတယ်။ခြံချင်းကလည်းသူ့ထံကိုပြေးလာနေတယ်။သူတို့နှစ်ယောက်ဟာတယောက်နဲ့တယောက်တင်းကျပ်စွာတိုင်းဖက်ထားလိုက်ကြတယ်။အကိုညီမစင်ကြဲကအားရပါရခေါ်လိုက်တယ်။ဝုလင်ဖုံကမလုံမရှက်ရက်နေတယ်။အတန်ကြာမှသူကခေါင်းငုပ်ပြီးတော့ထိုနေရာမှလှည့်ထွက်သွားပါတယ်။ဝုလင်ဖုံကခေါင်းငိုက်ဆိုင်ချပြီးခြေဦးတရာကိုရှောက်သွားတယ်။သူဟာစုညံသောအတန်များကိုကြားလိုက်ရှာတော့မှခေါင်းမော့ချလိုက်ရာဆရာကြီးရင်းရင်အိမ်ရှိကိုအမှတ်မထင်ရောက်ရှိနေရောက်တွေ့ရတယ်။သူဝမ်းသာသွားတယ်။အာလန်ကဒီတခါတော့ငါရထားတဲ့အသီးနဲ့ကုလိုက်ရင်သူ့မျက်လုံးတော့ပြန်ကောင်းသွားလိမ့်မယ်လို့မျှော်လင့်ပါတယ်။ဘာပဲဖြစ်ဖြစ်သူ့ရဲ့မျက်လုံးပြန်ကောင်းလာနိုင်သည်ဖြစ်စေမကောင်းသည်ဖြစ်စေသူ့တော်ငါတသက်လုံးစောက်ရှောက်ရမယ်တာဝန်ရှိတယ်။ဟောအကူကြီးရောက်လာပြီ။သူ့အတန်ကိုကြားလိုက်တော့မှသူ့ရဲ့အတွေးတွေပြတ်တောက်သွားတယ်။ရှောင်းဦးကသူ့ကိုကြည့်ပြီးနှုတ်ဆက်နေအောင်တွေ့မြင်လိုက်ရတယ်။သူဟာပြုံးပြလိုက်တယ်။ဒါနဲ့အာလန်ပြန်ရောက်လာပြီလား။ဟုတ်ကဲ့။သူ့ဥယျာဉ်ထဲမှာရှိပါတယ်ဝင်သွားပါခင်ဗျာ။ဝုလင်ဖုံဝန်းတာသွားတယ်။သူ့ရဲ့အိတ်ထဲမှာသူ့ပင်မဲစွာရရှိနေတဲ့အသီးကမပြောင်းမပြန်ရှိနေတည်ရမဟုတ်ပါလား။အကိုကြီးဝုလင်ဖုံလှည့်ကြည့်လိုက်ရစင်ကျဲနဲ့ချမ်းချင်းတို့ရောက်ရှိလာတာတွေ့ရတယ်။စင်ကျဲကပြုံးလိုက်တယ်။အကိုကြီးကကျွန်တော်ချမ်းချင်းနဲ့တွေ့လို့ဝမ်းသာလုံလို့အကိုကြီးကိုမေ့သွားတာ။နောက်တော့အကိုကြီးကိုမတွေ့ရလို့လိုက်ရှာတော့အကိုကြီးကခေါင်းငိုက်ဆိုင်ချပြီးမြို့ထဲဝင်သွားတာတွေ့ရတယ်။အကိုကြီးကတလန်းလုံးငိုက်တိငိုက်တိုင်းနဲ့ရှောက်လာတာတွေ့ရလို့ကျမတို့ကစိတ်မချလို့လိုက်လာတာရှင့်။ဒီလိုပါမင်းတို့နှစ်ယောက်ပြန်တွေ့တော့ချုပ်ကတိတ်ဝမ်းသာသွားတယ်။ဒါပေမဲ့အာလန်နဲ့တွေးမှတွေးပါမလားလို့စိတ်ကတိတ်လှုပ်ရှားသွားတော့ဘလို့ဖြစ်သွားမှန်းတော့မသိတော့ပါကွာအခုတော့စိတ်ချသွားပါပြီသူဒီမှာရှိတယ်လို့တော့ဒီတငယ်လေးကပြောလိုက်ပါတယ်ဟာဝမ်းတာလိုက်တာအကိုကြီးရဲ့ချစ်သူဆိုတော့တိတ်လှမှာပဲနော်ကျမလေးလိုက်ချင်မယ်သူတို့သုံးယောက်ဟာရေမောရင်ဖြင့်အိမ်ထဲကိုလှမ်းဝင်သွားလိုက်ပါတော့တယ်ဆရာကြီးရင်းရဲ့ခင်ဟာကအလွန်ချေဝန်းနဲ့အေကန်းထဲမှာဖြတ်ကျော်လာပြီးနောက်ဥယျာဉ်တစ်ခုထဲကိုရောက်ရှိလာတယ်ဝုလင်ဖုံကဥယျာဉ်ထဲကိုလှမ်းဝင်လိုက်တာနဲ့ဥယျာဉ်အလယ်ရှိရေကန်အနီးမှာအာလန်တယောက်ကြောပေးပြီးတော့ထိုင်နေတာကိုတွေ့မြင်လိုက်ရပါတော့တယ်။သူဟာဝမ်းသာသွားတယ်။ခြေလန်းကျဲကျဲဖြင့်အာလန်ရှေ့ကိုရှောက်သွားရင်အာလန်"ဟင်အကော"သူမရဲ့မျက်နှာတစ်ခုလုံးမှာဝမ်းသာပီတိဖြစ်သွားတယ်။ဝုလင်ဖုံကသူမအနီးကိုပြေးလွှားသွားပြီးတော့သူမလက်ကိုတင်းကျပ်စွာဆွဲကန်လိုက်တယ်။မပူပါနဲ့တော့ညီမ။ညီမမျက်စိပြန်ပြီးမြင်လာအောင်အကူစေးဝါရှာလာတယ်။သူအပြောရင်အိတ်ထဲမှာဘူးကလေးကိုထုတ်ယူလိုက်ပြီးအဖုံးဖွင့်လိုက်တယ်။အာလန်းကပြုံးလိုက်တယ်။ဒီအသီးကဘာအသီးလဲ။အယောင်လေးရလေနီးရဲနေရပဲ။ချက်စရာကောင်းလိုက်တာ။ဟုတ်တယ်ညီမ။ဒီအသီးကလှယုံနေဘဲကမလဲ။အနံ့ကလည်းတိတ်မွေးတာ။သူကစကားတစ်ပိုင်းတစ်စားဖြင့်ရက်တန်းလိုက်ပါတယ်။သူ့ရဲ့မျက်လုံးစုံကအာလန်းရဲ့မျက်နှာကိုအံ့ဩစွာဖြင့်စိုက်ကြည့်လိုက်ပါတယ်။ဒီအသီးကအနီးရောင်ဆိုတာညီမဘလို့လို့သိတယ်လဲ။အာလန်းကရှင်မောလိုက်တယ်။ဒီအသီးကအနီရောင်ဖြစ်တယ်လို့သိရောမကောင်းအကိုရဲ့မျက်နှာလေးညိုမဲလာတယ်ဆိုတာကျမတွေ့ရတယ်ရှင်ဟောဗျာညီမကမျက်လုံးကောင်းသွားပြီဟုတ်လားဟုတ်ကဲ့ကျမရဲ့မျက်လုံးပြန်ကောင်းလာတာမကြသေးပါဘူးဟုတ်လားနေစမ်းမအောင်ညီမမျက်လုံးကဘလို့လောက်ပြီးတော့ပြန်ကောင်းသွားရလဲထို့စမှာပင်
Xin chế nè chan chen nô gà anh hì gò yáo xì làm bì phía bà rì. À lãng gà tù mà nàng mà thay nì đè, tì lá xin đà bà gò nhuông bà lại trè. Hò rì tì lá xin yè chí dù chào mà. Tù à ạ kù tà lò, xa xa đào cho chá rè tì lá xin mì bà bè. Chí dù chì là bà rì xì à lì yè. Chân hò bè, bà lù chí dù xa yà mà nàng mà tì rò bà bè. Tì lá xin à lạ ô chì bì rò u nhô lại trè. Bù tà bè à xô lạ mẹ mẹ kê xê gù nhì bà rì. Tà đà wà à lù chan mì bà xê. Lưu ta à lông chán đà cô sẽ xì bà xì. Sau đó yên nè, thu nì mà lên thoa lại đè. Xin chê hả, tí lá chèm nhân nà cô miên truyền lại đà nè, tu tù cô lông tông khá tòa rè. Ê, khám nhạc mì lì mà hậu là. Xì à lì gà tí lá chèm mì bà, thật gà lì lưu mà nè bì. Xin chê gà gắng gà nhạc lại đè. Mà màu, cho mà màu nèo. Khám nhạc mì lì xì. Thật gà lì, xì à lì gà tí lá chèm mì bà, mì lì mà hậu bảo, mì lì ngủ lì mà tì bảo. Tụi mà ở đây lụp dọa bì, chỉ là mẹ mẹ phía xe gù sao tòa rè. Xin chè à bà xa hào lòng phía, tụi yu yu tòa nì rè, tì lá xe nào cho chì gà, nghĩ ngài bì rò chà nghe bà rò rè. À cô, mì lên xù rà bà tù lè, thì tì lá xe ngù yò à cô tì lộ là. Xin chè gà tạp biên tà chà chà lại tè. Tụi gù à cô mù tì vào quê. Pio yu nè chàng chì à lạc gù tên chà xòa, xoay cài thà lại bà rò rè. Thu xin à quý mà khao lòng tà nì gà, lì nè à đù lên bà là rè. Ari khao lòng tàn hà, nhìn ý tố ở tàn phía bà xế lù, xin chê gà chê bì sù tàu mì bà rò rì. Bởi tàm nhà xế, nó yếu đi mà lên mà rìa chà nè à nì, xà lăng ngào mìa xòa gù tên sạp bì tò mà phía bà rì. À cú lù mìu à bì nà xà nè à tòa lê chì xùm nhà chì tàm mà rì xế.